သနာတော်နှစ်2548ခုနှစ်ကောဇာတကရီ1366ခုနှစ်ဥရဝတ္တန္တမူဥတုမိုးတွင်ကာလဝါကောင်လပြည့်ကျော်9ရက်2004ခုနှစ်9လပိုင်းစက်တင်ဘာလ6ရက်နေ့တနင်္လာနေ့နံနက်တွင်ရန်ကုန်တိုင်းရန်ကုန်မြို့ပရမယမြို့တည်ကုန်းတလပေါင်းကြီးရွာကျေးဇူးတော်ရှင်ရှင်ဦးမင်းဆရာတော်ဘုရားကြီးဤတတ်တော်ရှင်ရှင်ဦးမင်းဆရာတော်ဘုရားကြီးဤတင်ထောင်တော်မူခဲ့သောရှင်ဦးမင်းဓမ္မဒုက္ခတောရရိတ်သာကြောင်းတိုင်ကြီးအတွင်၌ဆင်းရဲခြင်းပံပြုလုပ်အပ်သောကုသိုလ်ကောင်းမှုပြုပွဲမွေးလေကုသိုလ်ကောင်းမှုပြုပွဲအလူရှင်တွေကတော့ကွယ်လွန်သူဖခင်ကြီးဦးစိုးညွန့်အားရည်စူး၍ဥက္ကမောင်စိုးတောင်းမိမိခင်မိသားစုပြိုင်းရည်ဦးစဉ်လံတံမွေမြို့နယ်ကယဟန်တန်ခါယောဂီနှင့်အပရိသတ်များအားအာယုံစွမ်းနှင့်အချူပွဲတွေဆက်ကလူတန်းနောက်ဥက္ကမောင်လွင်ဒေါ်ဆန်းဆန်းဝင်းတို့ဤသမီးဒေါက်တာမတ်ဝုံမုံလွင်ဤ25နှစ်မြောက်မွေးနေ့အတွက်ယဟန်တန်ခါယောဂီနှင့်အပရိသတ်များအားဘုရားမှုရှိတဲ့တန်ခါတော်အရှင်မြတ်တို့နဲ့အပရိသတ်တို့အားနေစွမ်းအလူနဲ့အချုပ်ပွဲများဆက်ကလူတန်းခြင်းဥခေမောင်တွင်တော်ဆန်းဆန်းဝင်သမိမတ်တင်တင်ဆိုမတ်ကြီးမုံတွင်မတ်ဝတ်မုံတွင်မိသားစုတို့ကမော်ပြီးဓမ္မဒူတဇေလဝံတော်ရအသိန်းချောင်းတော်ကြီးအတွက်ဝိရဒါဒါနာတသိန်းလူတန်းခြင်းဓမ္မပုရဓမ္မဒူတအရှင်စေကိန်းကဆရာတော်အားဓမ္မပူဇာအဖြစ်နှစ်ပေါင်းလူတန်းခြင်းချုံတော့ဟေယုံကိုရီးယားမှာကမ္မထာနာစရိယာကြောင့်ဆောက်လုပ်ရန်ငွေကျ 9,400 လူတန်းခြင်းကိုစတာစ်ဂရိစ်မှာရီမီအတွက်ကျ 9,000 လူတန်းခြင်းဥဝင်းညွန့်ဒေါ်ဆန်းဆန်းလွင်သားဘူဘူဒူဒူတန်လွင်လန့်ဝင်နာမီယာမှာဆေးပရိသာပင်အတွက်ကျ 9,000 လူတန်းခြင်းဥက္ကညုံတော်ထေမြင့်သာသမိမြေတစုသီရိကန္တာအိညာမြောက်ဥက္ကလာကဇိညာလန်အတွက်ငွေကျ 38,000 လူတန်းခြင်းဒေါခင်မြင့်သမိအေးမြခိုင်မတ်အေးမြခိုင်မတ်မိုးမြတ်တန်တာမြင့်30မြို့နယ်အင်ကုတ်ကန်းရွာငွေဟင်းသာဆန်ဆက်မှအမျိုးသမီးယောဂီဆောင်အတွက်ငွေကျ 9,000 လူတန်းခြင်းဒေါ်ဆန်းဆန်းမြင့်သာမောင်ရဲထွတ်အောင်လံဗုဒ္ဓမြို့နယ်မှာကျေးဇူးတော်ရှင်ရှင်ဦးမင်းဆရာတော်ဘုရားကြီးဤရုတ်ထုပိမှန်တော်အတွက်ငွေကျ 15,000 လူတန်းချင်းကိုရီးယားသီလရှင်ချိုချမ်ချင်းမှဓမ္မယုံအတွက်အသုံးပြုရန်ရင်းလိပ်အတွက် 6,400 လူတန်းချင်းမမီမီမိမိထွေမြေနီကုန်းရန်ကုန်ကသုံးပရိသတ်ပင်အတွက်ငွေကျ 2,000 လူတန်းချင်းခင်ချုံထော်လင်းဤကိုရီးယားမှာအမျိုးသမီးယောဂီဆောင်အတွက်ငွေကျပ်48သိန်းလူတန်းချင်းချန်ပီယံပြည့်ညမိသားစုမှာကမ္မထာနစရိယာကျောင်းဆောင်အတွက်ငွေကျပ်10သိန်းလူတန်းချင်းအစရှိတဲ့ကုသိုလ်ကောင်းမှုတွေပြုပွဲထိုကုသိုလ်ကောင်းမှုအတွက်ကုသိုလ်ကောင်းမှုပြုပွဲ၌ဓမ္မဒါနတရားအလူအမတဒါနအမြဲနိဗ္ဗာန်အလူအပြင်ဟောကြားအပ်တော်ပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရံတို့တွင်တန်ယုတ်တနိကေသက္ကရဝက်ကတန်ယုတ်သက္ကရဝက်ကတန်ယုတ်ဘိက္ခုတန်ယုတ်၌ပါတဲ့အိန္ဒကဝက်လာဒုတိယတုတ်ကတုတ်တံကိုတန်စာဆင်၍ဟောကြားအပ်တော်အခက်ပြည်ရင်အနေမခက်တရားတော်တဲ့အခက်ပြည်ရင်အနေမခက်လောကမှာလူတိုင်းလူတိုင်းအခက်ခဲတွေရှိတယ်အရှုပ်အထွေးတွေရှိတယ်အဲ့ဒီအခက်ခဲတွေအရှုပ်ထွေးတွေမရှိတော့ဘူးဆိုရင်လောကဒီမှာနေရတာမခက်တော့နေရလွယ်သွားပြီနေရကောင်းသွားပြီနေလို့နေတတ်သွားပြီပေါ့ဒါကြောင့်မို့အခက်ပြည်ရင်အနေမခက်ဆိုတဲ့တရားတော်ကိုဟောကြားနာကြရအောင်ဘုရားရှင်ကိုရောမြတ်ကြီးရဲ့ဂုံကျေးဇူးကြောင့်တရားတော်မြတ်ရဲ့ဂုံကျေးဇူးကြောင့်တန်ခါတော်မြတ်အပေါင်းအရှင်ကောင်းတွေရဲ့ဂုံကျေးဇူးကြောင့်ယရဏမြတ်သုံးပါးရဲ့ဂုံကျေးဇူးကြောင့်မိမိတို့ကတရားတွေကိုနာခွင့်ရတရားတွေကိုကြံ့ကြံ့ကြိုးကြအားထုတ်ခွင့်ရတော့ဘုရားတရားတန်ခါကိုကြည်ညိုတဲ့စိတ်နဲ့ပဲဟောကြားနာကြရအောင်နဲ့အခက်ပြည်ရင်အနေမခက်လူတိုင်းမှာအခက်အခဲမျိုးစုံဆိုတာရှိတာပါပဲ
อันนี้อคักขะดิปีเลอองบ่ลุกอ่ะมะเลยอันนี้ขึ้นนี่จาได้ดูดิมาอันนี้มะขึ้นอองบ่ลุกอ่ะมะเลยลูกฮ้อได้เตียบ่เอดิเนี่ยมาฮ้อได้เตียสุโลพระရှင်กุรุมญาณจีပါဠိတော်တွေပါဠိတော်တွေထဲမှာဘုရားရှင်ကိုရောမြတ်ကြီးတိုက်ရိုက်ခေါ်တဲ့တရားရှိတခါတလေကြတော့အရှင်သာရိပုတ္တတို့တခါတလေကြတော့အရှင်မမဂ္ဂလနာတို့တခါတလေကြတော့အရှင်မကတ္တပတို့စန္ဒီအဖြစ်အရှင်ဆုံးနာတို့အဲ့လိုမျိုးသာဝကတွေခေါ်တဲ့တရားရှိအဲတခါတလေကြတော့နတ်တွေခေါ်တဲ့တရားရှိဘလူတွေခေါ်တဲ့တရားရှိဒါပေမဲ့ဘုရားရှင်ကိုရောင်မြတ်ကြီးကဒီတရားတွေမှန်ရင်အေးဟုတ်တာပေါ့ဆိုတဲ့သဘောမျိုးနဲ့နှစ်သက်ဝမ်းမြောက်သာဓုခေါ်ရင်ဒါဘုရားတရားပဲ။ဘုရားရှင်ကိုရောင်မြတ်ကြီးဟောစီလိုတဲ့အတိတ်ပဲအတိုင်းဟောရင်ဒါဘုရားတရားပဲ။အဲခဏိကဘုရားရှင်ကိုရောင်မြတ်ကြီးတိုက်ရိုက်ခေါ်တာမဟုတ်ဘူး။ရာဇဂျူပြီးမှာနတ်ဘလူးကြီးတွေရှိ။နတ်ဘလူးကြီးတွေဆိုတော့အမျိုးမျိုးပေါ့လေမနုဿတော်ဝံအမနုဿတော်ဝံလို့ပြောတော့လူတော့လူနဲ့မတူတဲ့ဟာမျိုးကိုလည်းအမနုဿတို့ခေါ်အဲ့လိုပုံကူမျိုးကြီးတွေအဲ့လိုပုံကူမျိုးထွားထွားကြိုင်ကြိုင်ကြီးတွေလူချမ်းစိတ်ချမ်းကြီးတွေကသာသနာနဲ့မနှီးဆက်သာသနာနဲ့ဝေးတယ်ပေါ့အဲ့သာသနာနဲ့မနှီးဆက်သာသနာနဲ့ဝေးတဲ့ပုံကူတယောက်သာသနာတော်ကိုကြီးညိုသွားလိုက်တာတဲ့သူများနဲ့တော့မတူဘူးဒါကြီးညိုတာဒီယက္ခတန်ယုတ်မှာနတ်ဘလူတွေအကြောင်းခေါ်တာပေါ့တုတ်တန်ကနှစ်ခုရှိတယ်ပထမတုတ်ကတုတ်တန်နဲ့ဒုတိယတုတ်ကတုတ်တန်ပထမတုတ်ကတုတ်တန်ကြတော့အဲ့ဒီနတ်ဘလူးကြီးကလေမြို့ထဲရွာတဲ့လက်အော်တာရာဇဂျူမှာဘာလို့လက်အော်တာလဲဆိုတော့ဘိက္ခုနီထေရီမတုတ်ကထေရီမကတရားဟောနေတရားဟောနေတော့လေသူကအဲ့ဒီတုတ်ကထေရီမကြီးကိုတအားကြည်ညိုတာဖခင်ကြည်ညိုတယ်တရားကြည်ညိုတယ်သံဃာတွေကြည်ညိုတယ်ဆိုတော့သူကလူတွေကြည့်ပြီးအံ့ဩနေတာအဲ့ဒီနတ်ဘလူးကြီးကလူတွေကြည့်ပြီးအံ့ဩနေတာဘာလို့တော့ဆိုတော့ဟိုမှလေချိန်ချိန်တည်းတရားဟောနေတာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တရားတော်တွေကိုဘိက္ခုနီထေရီမကြီးကပြန်ဟောပေးနေတာသူကတရားအရာသာသိထားတယ်တရားအရာသာကိုခံစားမှုထားတော့လေလူတွေကိုအံ့ဩနေတာဘာလို့လူတွေကိုအံ့ဩလဲဆိုတော့လူတွေကယုံတက်လည်းမပြတ်ဘူးဈေးရောက်လည်းမပြတ်ဘူးလေအလုတ်လုံးမပြတ်ဘူးလေအဲ့တော့သူကအရင်တုန်းကလူချမ်းစိတ်ချမ်းကြီးတရားနဲ့တွေ့သွားတော့နူးညံ့သွားပြီမဲ့ကိုလုံးကြီးကထောင်တော်မုံမုံကြီးနဲ့တူပါလေအဲ့တော့သူရွာတဲ့လိုက်အော်တာဟဲ့လူတွေဘာလုံနေကြတာတော့အိတ်နေကြတာလားဟဲ့လူတွေဘာလုံနေကြတာတော့အလကားနေရင်သေရည်သေရက်တောက်ပြီးများမိမ့်နေကြတာလားကြည်စမ်းပါဦးနဲ့သာသနာ့မှာယဟန်တန်ဃာတွေအရှင်မြတ်တွေတရားဟောနေတယ်ဘိက္ခုနီထေရီမာကြီးတွေတရားဟောနေတယ်ဒီလောက်တန်ဖိုးကြီးတဲ့တရားတွေကိုများကွယ်ဘာလို့မနာဘဲနဲ့ပေါ့ပေါ့ကိုယ့်လို့ကိုယ်လို့အိတ်နေကြတာလားလို့လိုက်ပြောတာလူတွေကိုသူကသဘောမကျဖြစ်နေတာဘာလို့သဘောမကျတာတရားမနာလို့ဟုတ်လားခုတရားနာတဲ့သူနဲ့မနာတဲ့သူနဲ့ဘယ်သူများဘာလို့မနာမသိဘူးလေအဲ့ဒါကြတော့နာတဲ့လူကဘယ်ဖြေလို့ရမှာလို့နာတဲ့လူကဘာလို့နာနာခြင်းလို့နာတာပေါ့မနာတဲ့သူကဘာလို့မနာတာဩတော်တော်မှန်တာပဲတော်တော်မှန်တာပဲနာခြင်းတဲ့လူကနာမှာပဲမနာခြင်းတဲ့လူကမနာဘူးတဲ့မနေ့ကမှဦးဇင်းတို့တရားစခန်းပြီးပါလေသုံးရစကံမှာဘာပြောမိလဲဆိုတော့တရားအလုပ်အားထုတ်ကြတဲ့လူတွေကလေအဲသူတို့ကတချို့ကတိုးတာလေးရှုခြင်းနဲ့တချို့ကထိတာလေးရှုခြင်းနဲ့တချို့ကပိန်တာလေးရှုခြင်းနဲ့တချို့ကဖောင်းတာလေးရှုခြင်းနဲ့တချို့ကယုတ်ရှုခြင်းနဲ့တချို့ကနံရှုခြင်းနဲ့တချို့ကအနိစ္စရှုခြင်းနဲ့ဒုက္ခရှုခြင်းနဲ့အနတ္တရှုခြင်းနဲ့အဲတချို့ကနိဗ္ဗာန်ရှုခြင်းနဲ့ပေါ့လေနိဗ္ဗာန်မြင်ခြင်းနဲ့ပေါ့ဒီမှာလေယောဂီတွေဘာတွေရှိလားရှိလားတရားအထုတ်တဲ့ယောဂီတွေနိယောဂီတွေဘာရှုကိုရှုချင်တာကိုရှုပေါ့အဲ့ဒါတချို့ကလာပြောတယ်တပည့်တော်တို့နှကောင်းလေလေလဲလေဝင်လေထွက်လဲမှတ်မရဘူးလေတိုးတာလဲမသိဘူးတဲ့အဲ့တချို့ဘိုက်မှတ်ခိုင်းမြန်တော့လဲပိန်တာလဲမသိဘူးဖောင်းတာလဲမသိဘူးတဲ့ခိုင်းအံ့စရာကောင်းတာတချို့ကျတော့လဲပိန်တာဖောင်းတာတိုးတာတုတ်တာထိတာလေသိတယ်အေးဘာမသိဘူးလဲဆိုတော့ရုပ်လဲမသိလို့လေအရှင်မြတ်ရုပ်သိအောင်ဘယ်လိုရှုရမလဲတဲ့နာမ်သိအောင်ဘယ်လိုရှုရမလဲတဲ့တချို့ကလာပြောတယ်အရှင်ဖျားလည်းတပြိတော့တရားအထုတ်တာကြာပါပြီတဲ့ယုံနံသေးခြင်းလိုက်တာလေပြောလိုက်တယ်ရေနံတုတ်လို့တကြီးဟိုဟာရှုခြင်းဒီဟာရှုခြင်းဟိုဟာမြင်ခြင်းဒီဟာမြင်ခြင်းနဲ့လုံနေကြတဲ့ယောဂီတွေဥပမာပေးလိုက်တယ်အာဥပမာလဲဆိုတော့ဘိုလ်ချုပ်ဈေးသွား
shopping center တွေဘာတွေရှိတယ်နိကျရှင်အိတ်တို့ဘာတို့ရှိတယ်နိပူဇော်ဈေးကပါတိတ်နဲ့အဲ့လိုတခြားဆိုင်တွေကပါတိတ်နဲ့ပူဇော်ဈေးကပါတိတ်ဆိုင်သွားဝယ်ကြတာများတယ်ပါတိတ်ဆိုင်သွားဝယ်တော့ပါတိတ်ဆိုင်အစင်းကလည်းမျိုးစုံအယောင်ကလည်းမျိုးစုံအမျိုးအစားကလည်းမျိုးစုံဈေးနှုန်းကလည်းမျိုးစုံအဲ့ဒီထဲမှာအကောင်းတွေအများကြီးမရှိဘူးလားရှိလားတထဲဘလောက်လဲ3000လားတသိန်းလားဘလောက်လဲ3000ကျော်တယ်နဲ့တူကြအောင်လားဘာဓာလီခေါ်လားဓာပြတ်ခေါ်လားဘာခေါ်တုံးဟမ်မွေးယောဂီတွေလည်းဓာတွေသိနေတာဗလားမသိဘူးအေးပေါ်လေဘုံကြီးတော်သိနေတာဟုတ်ဟိုမှာအထဲမျိုးစုံရှိတယ်အထဲမျိုးစုံရှိတယ်အစင်မျိုးစုံရှိတယ်တချို့ကအတုတွေပါတယ်ရှိသေးတယ်ပါတိတ်ကပါတိတ်ဝင်ရမ်းမဝင်နဲ့အသာလေးယူပြီးတော့လေမသိမသားဇွေလေးနဲ့လက်သေးလေးဆော့ပြီးပါလောက်ကြည့်ရအောင်။အမပုတ်ကြည့်မှသူတို့ပုတ်ကြည့်တယ်နဲ့တူတယ်။ဆိုင်ကတော့ခင်းထားတာအများကြီးပဲ။ပစ္စည်းတွေကအမျိုးစုံပဲ။ပစ္စည်းတွေကအမျိုးစုံပဲ။ဒါပေမဲ့အဲ့ဒီပစ္စည်းတွေထဲမှာကိုကြိုက်တာကိုကြိုက်တာဝယ်ရမှာလား။ကိုပတ်စံနဲ့ကိုနိုင်တာဝယ်ရမှာလား။ဟုတ်ကဲ့လား။ကိုကြိုက်တာဝယ်ရမဟုတ်ဘူးလားပတ်စံကမပါကိုကြိုက်တာကဟိုဟာလေရမလားမရပါဘူးခုဒီမှာယောဂီတွေဘာတွေပါလားယောဂီတွေပါတယ်နော်တရားအထုတ်တဲ့ယောဂီတွေခုတရားနာတဲ့ထက်ပါလားပါတယ်နော်ဒါမြင့်ကိုကြိုက်တာကတိုးတာကိုကြိုက်တာလားနိဗ္ဗာန်ကိုကြိုက်တာလားနိဗ္ဗာန်ကိုကြိုက်တာဒါမြင့်တခါတော့ဝယ်လိုက်ပေါ့ဝယ်လို့ရလားပါလို့တော့ပဆံမရှိဘူးပဆံမရှိဘူးပဆံမရှိဘူးတကယ်လို့များပဆံစူရင်စူရင်စူရင်နဲ့ပဆံတွေကကိုဝယ်ခြင်းနဲ့ပါတိတ်မျိုးဝယ်လို့ပဆံရပြီဆိုရင်လေဟဲ့ငါဘယ်လောက်ရပါလာတယ်ရော့ဟုတ်လားရောင်းတဲ့သူကတော့အမျိုးစုံမရောင်းဘူးလားရောင်းလားတိုးတာရောလှုပ်တာရောထိတာရောပူတာရောအေးတာရောနွေးတာရောပိန်တာရောဖောင်းတာရောဖြစ်တာရောပြက်တာရောအနိစ္စရောဒုက္ခရောအနတ္တရောရုပ်ရောနာမ်ရောအကြောင်းရောအကျိုးရောโอ้นิพพานย่อตะโลกะลงบาဖြစ်တယ်ยาวနေတယ်ဟုတ်လားလောကကြီးမှာนิพพานမရှိဘူးလားလောကဆိုတာလောကထက်လွန်မြောက်တဲ့တရားကိုပြောတာပေါ့นิพพานလောကကြီးမှာမရှိနိုင်ဘူးလားရှိပါဘူးยุคนั้นย่อရှိပါဘူးဖြစ်ပြဲ့ย่อရှိပါဘူးอนิจจทุกข์อนัตตาย่อရှိပါဘူးပိန်နာဖောင်းတာย่อရှိပါဘူးတိုးတာလှုပ်တာย่อရှိပါဘူးဒါမြင့်ယောဂီတွေဘာဝယ်ဟုတ်လားကိုဝယ်ကျင်တာဝယ်နေတာလားကိုနိုင်တာကိုဝယ်တာလားအမနီတပည့်တော်ကရုပ်ရှုခြင်းနဲ့ဗျာပိန်နာဖောင်းတာမရှုခြင်းတော့ဘူးတပည့်တော်ကတိုးတာပဲရှုခြင်းနဲ့ဗျာပိန်နာဖောင်းတာမရှိခြင်းတော့ဘူးတပည့်တော်ကပိန်နာဖောင်းတာပဲရှုခြင်းနဲ့ဗျာဟိုတိုးတာထိတာမရှုခြင်းတော့ဘူးလို့ကိုဝယ်ခြင်းတိုင်းဝယ်လို့ကိုပတ်ဆံမှုမူတည်ပြီးဝယ်ရတာဟုတ်လားဒီလူတွေတရားအထုတ်တဲ့အခါမှာကိုသတိပတ်ဆံကိုပညာပတ်ဆံမရှိဘူးလားရှိတာသတိအဲ့ဒီသတိလေးနဲ့ဝယ်ရတာအဲ့ဒီဉာဏ်လေးနဲ့ဝယ်ရတာရှင်းသွားလားခုယောဂီတွေတယောက်နဲ့တယောက်ဟိုတိုးတိုးတိတ်တိတ်လေးသူများတွေမမြင်နေရတာကြတာစကားလေးပါလေမပြောဘူးလားပြောပါဘူးအညီပါမတ်တော့အနည်းပါမတ်တော့အမလေးရင်ငါတို့ကတွေ့သွားပြီယုတ်ယုတ်ငါတို့ကနန်းနန်းငါတို့ကဖြစ်ဖြစ်တွေ့သွားပြီတွေ့သွားပြီသူတွေ့တိုင်းကိုတွေ့မလားတွေ့ပါဘူးဘာလို့မတွေ့တာလဲသူမှကိုမဟုတ်ပဲလေကိုတွေ့တာမျိုးလဲသူမတွေ့ဘူးသူတွေ့တာမျိုးလဲကိုမတွေ့ဘူး तू ထိုင်နိုင်တယ်လို့လဲကိုမထိုင်နိုင်ဘူးကိုထိုင်နိုင်တယ်လို့လဲ तू မထိုင်နိုင်ဘူးယောဂီတွေက50-60ရက်ကြာလာရင်လေကိုကိုကိုကြည်တာများလားဘေးလူကြည်တာများလားအာဘာလို့ဘေးလူသွားကြည်နေတာတော့ကိုင်းအမလေးဘေးလူကြည်တာများတယ်လေအမလေး तू ကတော်တော်ထိုင်နိုင်ပြီအမေး तू ကတရားလျှောက်တာတော်တော်ဟုတ်ပြီအမလေး तू လို့ကိုဖြစ်အောင်လုပ်မလားမရပါဘူးဘာလို့မရ तू မှကိုမဟုတ်ဘဲလေ तू က तू ပဲကိုကကိုယ်ပဲဒီမဲ့တရားအထုတ်တယ်ဆိုတာပတ်စံစုသလိုပတ်စံစုသလိုပတ်စံนี่ปွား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 လောင်းလောက်ရတယ်ဟုတ်လားယောဂီဒီမှာစုဘူးမရှိဘူးလားရှိလားရှိတယ်เนาะစုဘူးကနိဗ္ဗာန်ကိုဝယ်ဖို့ရအတွက်ဘာလုပ်တာလဲစုဒီရိတ်တမှာဘာလာလောက်ကြတာလဲပတ်စံလာစုလားဩအခုမှသိတယ်တရားလာအထုတ်တယ်အောင်းမေ့နေတာပတ်စံလာစုနေတာကိုဒီမှာဘာလာလောက်တာပဆန်စုတာပဆန်စုတာတွေ့ကြည့်နော်လူတွေတွေ့ကြည့်နော်တွေ့ဘူးတယ်မဟုတ်လားနှုတ်မုံဘုံနဲ့လှုပ်ထားတဲ့ပဆန်ဘူးလေဟုတ်လားစုတော့စုတော့တထောင်တန်နေထဲတာလားကြက်တန်နေထဲတာလားဟမ်ဘာတွေထဲကြတာ
ဲလိုက်ပါလားတထောင်တန်လေးတထောင်တန်လေး900တန်လေးထဲလိုက်ပါလားအခုတော့သူတို့ဘာလေးထဲတလန်းလေးလှမ်းလိုက်စက်တန်လေးထဲလိုက်တလန်းလေးလှမ်းလိုက်စက်တန်လေးထဲလိုက်နေရမယ်နိဗ္ဗာန်ဝယ်လို့ရမယ်ဒီလိုပုံနဲ့လုပ်နေအရေးကြီးတာတတိဟုတ်လားပတ်စံကအရွက်များဖို့အရေးကြီးတာလားအရွက်ကြီးဖို့အရေးကြီးတာလားအမေအမေအရွက်ကြီးဖို့တယ်သူတို့စုနေတာဗာလေးတွေစုနေစက်တန်စက်တန်စက်တန်လေးတွေကြီးပဲစုနေတာတစ်စက်တန်စုလိုက်နောက်စက်တန်စုလိုက်10တန်စုလိုက်အမလေး200တန်စုလိုက်900တန်စုလိုက်1000တန်စုလိုက်အခုဘာတန်လာစုလဲတတိဆိုတာဒီအရွက်များဖို့အရေးကြီးတာလားအရွက်ကြီးဖို့အရေးကြီးတာလားရှင်းလားအခုတရားအထုတ်တဲ့ယောဂီတွေအေးလှူတဲ့သူတွေတရားဟောတာကနော်ယောဂီတွေပဲစိတ်ကရောက်သွားပြီယောဂီတွေဘာစုနေကြတာတော့ခုစက်တန်လားတထောင်တန်လားဟမ်အရွက်များဖို့အရေးကြီးတာလားအရွက်တန်ဖိုးကြီးဖို့အရေးကြီးတာလားကိုယ်တတိကအချင်းချင်းအချင်းချင်းအချင်းချင်းအရွက်များဖို့အရေးကြီးတာလားတတိတန်ဖိုးကြီးဖို့အရေးကြီးတာလားဟုတ်လားတစ်စက်တန်လား၅စက်တန်လား10တန်လား50တန်လားတရားတန်လား200တန်လား900တန်လား1000တန်လားကိုယ်တရိယဘာတန်တော့အမကြီးကြီးလား1000တန်နဲ့ခဲ့ဒီလိုလုပ်လေကဲ1000တန်ကတရွက်ပြီးမယ်တရားတန်တရွက်ပြီးမယ်1000တန်ကဒီဟာအစိမ့်တရားတန်ကဟိုဟာအစိမ့်ဘယ်ဟာယူမလို့အစိမ့်ရင်တော့တူတူပဲဟုတ်လားဗမာပြည်က1000တန်အစိမ့်ယူမလားဟုတ်ကတထောင်တန်အစိမ့်ယူမလားဟမ်ဘယ်ရတော့ဟိုကဆိုတာအရေးကြီးတာအရွက်များဖို့အရေးကြီးတာလားတန်ဖိုးကြီးဖို့အရေးကြီးတာလားမင်းပြောတော့လေဟုတ်ဒါပေမဲ့ထိုင်ပြီးပါလုံနေကြတာအရွက်များဖို့လေအရွက်များတော့တို့ကအဆင်ပြေရောအမလီအလူကံဘုံကများဖောက်လိုက်ရင်လေဖယားတွေပါလေအလူကံဘုံကဆိုစက်တန်နေ10တန်နေကြီးပဲအဲ့တော့ယောဂီတွေကထိုင်ပြီး10တန်နေပါလုံနေကြတာကြီးနေတာအမလေးအမလေးတွက်ကြည့်တွက်တည်10တန်အရွက်1000မှဘယ်လောက်ရမှာ1000 10တန်အရွက်1000မှ3000ရမှာဘာပြောပြောဟိုအစိမ့်လေးတရွက်ရနိုင်ဘယ်လောက်ဟုတ်တာတော့အခုတရားအထုတ်တယ်ဆိုတော့ဘာလုပ်တာလဲစုလားစုတာပတ်စံစုတာဟုတ်လားပတ်စံစုတာတရားနာတယ်ဆိုတာပတ်စံစုတာတရားအထုတ်တယ်ဆိုတာပတ်စံစုတာဘာဝယ်ဖို့နိဗ္ဗာန်ကိုဝယ်ဖို့တဲ့ဒါပေမဲ့ကိုယ်ပ္ပဆံကအဲ့လောက်ကိုယ်သတိဉာဏ်ကနိဗ္ဗာန်နဲ့တန်တဲ့သတိဉာဏ်မရှိသေးရင်နိဗ္ဗာန်နဲ့တန်တဲ့သတိဉာဏ်ဝယ်လို့မရဘူးဒါပေမဲ့နိဗ္ဗာန်နဲ့တန်တဲ့သတိဉာဏ်မရှိလို့ဝယ်မရသေးဘူးဆိုရင်အနိစ္စဒုက္ခအနတ္တတာနဲ့လက္ခဏာ၃ပါးနဲ့တန်တဲ့သတိဉာဏ်ရောရှိပလားမရှိသေးရင်သူ့လည်းဝယ်လို့မရဘူးကိုယ်ရှိတာပဲကိုယ်ဝယ်လို့ရတာနော်ကဲဒါမြင့်ကရုပ်မြင်နဲ့နာမြင်နဲ့ရုပ်နာမြင်နဲ့သတိဉာဏ်ရှိပလားရှိရင်သူတို့ဝယ်လို့ရတယ်ရှိမလားအမွေရှိတော့တယ်လေအမွေရုပ်နာမြင်ရင်ဒီလိုမနေတော့ဘူးဘလို့နေတော့ဆိုတော့ကိုလည်းမသိဘူးလေရုပ်နာမြင်နိုင်တဲ့သတိဉာဏ်ရှိမှမြင်တာနော်ဟုတ်လားကဲရုပ်နာမမြင်သေးဘူးဆိုရင်တော့ကဲလောကထဲမှာကုသိုလ်ရတာလေးတွေရောကိုမမြင်ဘူးလားမြင်တာအဲအဲ့ဒါတော့မြင်လာပြီကုသိုလ်လိုချင်တဲ့သတိဉာဏ်ကုသိုလ်ရနိုင်တဲ့သတိဉာဏ်ရှိရင်မြင်မြင်တယ်မြတ်ပါလေကုသိုလ်ဖြစ်ဖို့ကြီးပဲကုသိုလ်ဖြစ်ဖို့ကြီးပဲဟုတ်လားလောကမှာဒုက္ခနဲ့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 အာယုန်လေးမျိုးစုံရှိတယ်တဲ့နိဗ္ဗာန်အာယုန်လေးလောကကလွန်ပြီးရှိတယ်တဲ့ဒါပေမဲ့နိဗ္ဗာန်ကိုမတွေ့သေးတာဒီကိုယ်သတိဉာဏ်မကောင်းသေးလို့အနိစ္စဒုက္ခအနတ္တကိုမတွေ့သေးတာဒီကိုယ်သတိဉာဏ်မကောင်းသေးလို့နာမ်ကိုမတွေ့သေးတာဒီကိုယ်သတိဉာဏ်မကောင်းသေးလို့ရုပ်ကိုမတွေ့သေးတာဒီကိုယ်သတိဉာဏ်မကောင်းသေးလို့ဟုတ်လားအခုယောဂီတွေကတရားအထုတ်တဲ့အခါမှာအာယုန်လိုက်ရွေးနေရမှာလားကိုယ်သတိဉာဏ်ကောင်းအောင်စုရမှာလားအခုဘာလုပ်နေကြဖေဟုတ်မှာတော့ဟိုလိုက်ရွေးဒီလိုက်ရွေးအမလေးပါတိတ်ဆိုင်ဟိုကလေးပြပါအောင်ပတ်ဆက်မပယ်ပဲနဲ့သွားဝယ်သလိုကြီးပတ်ဆက်အဲ့ထဲမှာပတ်ဆက်ငါဟုတ်ဒီပါတိမပောင်းဟေးကြုံလို့ငါပါတိတ်ဆိုင်ဝင်မွေလိုက်အောင်မယ်တဲ့ခင်ပြောပုံကဟိုကလေးပြသမ်းမအောင်ဒါဘလောက်တော့ဟိုကြည့်ဒီကြည့်ကတ်ကြည့်ပြုတ်ကြည့်ဆိုင်ကတော့အဟုတ်မလို့ရောင်းလို့ရရောင်းရတော့မယ်အောင်မေ့ပြီးဆိုင်ရှင်ကတော့ကတ်ကြည့်ကတ်ကြည့်ကိုနဲ့ကတ်ကြည့်လိုက်မလိုက်အမေအဲ့ကြတော့ကတ်ကြည့်တာကိုကကိုသိတယ်ကတ်တာကြည့်နေရတာငါမဝယ်ဘူးငါမဝယ်ဘူးဟုတ်လားအခုလည်းပဲယောဂီတွေတရားအထုတ်ပြီးတော့လေဆရာသမားတွေကဘလို့ရှုဘလို့မှတ်ဘလို့အထုတ်လို့မပြောဘူးလားပြောလားယောဂီတွေကလည်းကတ်မကြည့်ဘူးလားကြည့်တာ
เอ๊ะไอ้ท่านมาพาบาเนี่ยงาไม่เหวบูงาไม่เหวบูงาดีบ่ดี6เนี่ยรอย่ามั้ยไม่ทินบูสุดน่ะไม่เหวบูผิดตาอู้เตียนอัธุเตยโยคีนี่น้าเลยเด้เนาะอายุงไล่ยุยเนี่ยมาละจี้ไสกูก็เวรณีจะผอกเตยสุอย่างเฮ้บาเลอยู่มะเลยเฮ้อาชินก้องๆงาเวรณีจะไอ้ใบเนี่ยย่องาตะไถบาเลยย่องา3000บาเลยปาราลีเปียวไล่ตาเนี่ยตัวบาผิดเลยปี้บีบ่ไสงาหอดมุนาအခုမိမိတို့ကနိဗ္ဗာန်နဲ့တန်တဲ့သတိဉာဏ်ရှိနိဗ္ဗာန်ပါဖြစ်လေရပြီပေါ့ဖြစ်ဖြစ်အနိစ္စဒုက္ခအနတ္တနဲ့တန်တဲ့သတိဉာဏ်ရှိရင်လေရပြီပေါ့ဟုတ်တယ်မို့လားဒါမြင်ယုတ်ဉာဏ်တွေကိုမြင်တဲ့သတိဉာဏ်ရှိရင်လည်းပါဖြစ်လေရပြီပေါ့မဟုတ်ဘူးလားအခုယောဂီတွေအထယ်ရွေးနေတာလားပတ်စံစုနေတာလားဟုတ်တော့ပါဘူးဒီပုံတွေကြည့်ရတာအထယ်ရွေးနေတဲ့ပုံတွေနဲ့တူပါလေဝယ်လဲမဝယ်ပဲနဲ့အထယ်ရွေးနေတာနေမှာဟုတ်လားနှာခေါင်းနဲ့ဘိုင်းနဲ့ဘယ်ဟာပိုကောင်းအထယ်ရွေးနေတာဟုတ်လားရုပ်ရှုရတာနဲ့နာမ်ရှုရတာနဲ့ဘယ်ဟာပိုကောင်းအထယ်ရွေးနေတာသွားပြီငြိမ်သွားပြီယောဂီတွေငြိမ်သွားပြီဟုတ်လားယောဂီတွေအခုဘာလုပ်နေကြတာအထယ်ရွေးနေတာတကယ်တေချာတွက်ကျင်စူဘူးစူဘူးကြောင်းမှလာပြီးဘာလုပ်တာလဲစုဘူးစုတာရသမြလေးစုတာလက်လုတ်လေးစုတယ်ခြေထောက်လုတ်လေးစုတယ်မျက်တောင်လေးခတ်လေးစုတယ်ကုသိုလ်လေးကုသိုလ်လေးစုစုစုနိဗ္ဗာန်ဝယ်ဖို့စုနေတာကျောင်းမှစုဘူးကိုစုတာအိမ်ကျတော့စုဘူးကိုဟုတ်လားအိမ်ကျတော့စုဘူးကဖောက်တာလားပေါ်ပေါ်မလုံနေတော့ဒီလူတွေအရင်ဘဝဘဝတုန်းကစုဘူးစုခဲ့ဘူးတဲ့ကုသိုလ်မလုပ်ခဲ့ဘူးလားလုပ်ခဲ့ဘူးလားလူပြည်လာတယ်ဆိုကြတဲ့ကကုသိုလ်လုပ်ခဲ့ဘူးလို့လူလာဖြစ်တာကုသိုလ်စုဘူးပါတယ်အဲ့တခုတော့ရှိတယ်လေကုသိုလ်စုဘူးဘလောက်ပဲပါပါပေါ့နိဗ္ဗာန်ကိုမြင်နိုင်တဲ့စုဘူးတော့မဟုတ်သေးလို့ဟုတ်တယ်မို့လားနိဗ္ဗာန်ကိုမြင်နိုင်တဲ့စုဘူးဆိုသွားပြီလေနိဗ္ဗာန်ပေါ့အရင်ဘဝကကုမကုသိုလ်စုဘူးပါတယ်နိဗ္ဗာန်ကိုရောက်နိုင်တဲ့စုဘူးမဟုတ်ဘူးအဲ့ဒါတော့သိကြတယ်နော်ဒါပေမဲ့လူပြည်တော့ရောက်နိုင်တဲ့စုဘူးမဟုတ်ဘူးလားဟုတ်လားဟုတ်တယ်လူပြည်ကိုရောက်နိုင်တဲ့စုဘူးမဟုတ်လို့လူပြည်လာဖြစ်ပြီပေါ့ငွေကလေးကတော့တရားအထုတ်တဲ့ယောဂီတွေရဲ့စိတ်ဆိုတာစုဘူးကြီးအဲ့ဒီစုဘူးတွေကိုတတိတွေဝိရိယတွေဉာဏ်တွေစူးရင်းစူးရင်းနဲ့အားကောင်းလာတာအဲ့ဒါလိုမျိုးပဲအရင်ဘဝကကိုယ်စိတ်ကလေးစုဘူးပြီးဒီဘဝကလူစိတ်လာဖြစ်တော့လူစိတ်ထဲမှာလည်းစုဘူးပါလာတယ်စုဘူးပါလာတယ်ဒါပေမဲ့အိမ်မှာကြတော့လေကိုယ်လူလာဖြစ်ပြီးဆိုကြတဲ့ကနေငယ်တုန်းကမသိတော့ကစားရစရာလေးဝယ်ဖို့လည်းပဲမလုပ်နဲ့စိတ်စုဘူးတွေကနေဖောက်လိုက်ရပြန်ရောဟိုကလိုချင်ဒီဟာလိုချင်အဝတ်စားလေးလတ်လတ်ဝယ်ခြင်းလေတရားစုထားတဲ့စုဘူးကုသိုလ်စုဘူးတွေကနေမလုပ်လိုက်ရလဲဖောက်လိုက်ရပြန်ရောဟုတ်လားဒါမြင့်တရားရိတ်တာစခန်းတရားစခန်းဘာလို့လာတာလဲဆိုဒီမှာကစုဘူးစုဖြစ်တယ်အိမ်မှာကစုဘူးကိုဟုတ်လားဒါနဲ့ဘာလို့နိဗ္ဗာန်မရောက်တာလဲသိပြီလားစုဘူးဘာလို့ပြစ်လို့ဖောက်ဖောက်ပြစ်နေတာမဟုတ်တာတွေဝယ်နေကြလို့အိမ်မှာတော့ဝယ်တယ်မို့လားမဟုတ်တာတွေဒါတွေမကဘူးကုစုဘူးလေးစုထားတယ်လေတချို့ကခိုးဖောက်တာနှုတ်မဘူးလေးဆိုရင်လေဟိုအမွှေးတိုင်လေးနဲ့လေအမွှေးတိုင်လေးနဲ့အသားလေးထိတ်လေးဟခွဲပြီးတော့လေအသားလေးပါလို့ထည့်ထည့်ပြီးတော့ပတ်စံလေးနဲ့ထိထိုးထည့်ပြီးတော့လိတ်ပြီးတော့ယူတာလေငယ်တုန်းကလုတ်ခဲ့ဘူးလို့တွေ့ကြည့်တချို့ကိုစုထားတဲ့စုဘူးသားတွေကခိုးမယူလားယူလားသမီးတွေကခိုးပြီးမယူလားယူလားသူတို့ကိုယ်တိုင်နိုင်တာမဟုတ်ဘူးကိုကသားအတွက်ပူးနေလို့ရှိရင်ကို့စုဘူးတရားစုဘူးတွေကနေကုသိုလ်စုဘူးတွေကနေသားတွေပါဖြစ်လေယူသွားရောသမီးတွေယူသွားရောဟုတ်လားပေးဘူးလားနိဗ္ဗာန်ဝင်မဲ့ကုသိုလ်တွေဘာဖြစ်ကုန်လဲဂုံရောဂုံရောဟိုသားစိတ်မချဟိုသမီးစိတ်မချဟိုသားကအရွယ်မရောက်ဟိုသမီးကအရွယ်မရောက်အရွယ်မရောက်လို့သူဟန်သူပညာတွေတက်လာပြန်တော့လေဟာအိမ်တော်ပေးမပြူရသေးရင်တော့မရသေးအကုန်လုံးကို့စုဘူးတွေကကုသိုလ်တွေဘာလုပ်ပြနေလဲဟုတ်လားဖောက်ဖောက်ပြစ်နေတာနော်တွေ့ကြည့်လိုက်ပါတဲ့စောစောကပြောတဲ့နတ်ဘလူးကြီးမြို့တဲ့လက်အောနေတဲ့ဟေးကြည်စံကြည်စံဟဲ့နင်တို့အိတ်နေကြတာလားအိမ်မောကြနေတာလားဒီလောက်တောင်မှတရားရည်စင်ရည်အေးဘာမှမရောပဲနဲ့ဘာမှမရောပဲနဲ့ကိုကောင်းမြတ်တဲ့အရသာရှိတဲ့ရည်စင်ရည်အေးကိုနင်တို့လာပြီးတော့တောက်လိုက်ကြစမ်းပါသူပြောတဲ့စကားကတော်တော်ကောင်းတာလောကမှာရှိသမျှစီးပွားဥစ္စာတွေနင်တို့ရတို့ပြောတယ်ပြောတယ်ဆိုတာကတဲ့ရည်တွေကိုတခြားဟာတွေဖြော်ထည့်ရတဲ့ဖြော်ရည်လိုပဲတဲ့တရားဆိုတာကရည်သန့်လိုပဲတဲ့
မိုးကောင်ကရွာချတဲ့မိုးရေတန်းလိုပဲတဲ့ဟုတ်လားနှစ်မျိုးမကွာဘူးလားကွာလားတရားဆိုတာဘာမှဖြော်စရာမလိုဘူးတဲ့ရေရေလောကီကိစ္စအဝမ်းဝမ်းဒီမှာပျော်စရာစိတ်ချမ်းသာစရာဆိုတာကဘာလဲဆိုရင်ဖြော်ရေကဲတရားနာတဲ့သူတွေမေးကြည့်မယ်ဘုန်းကြီးကြောင့်တချောင်းရှိတယ်တချောင်းကရေတွင်းကြီးဘုန်းကြီးကအဲ့ဒီရေတွင်းထဲကရေပဲခတ်တိုက်တယ်ဖုန်းကြီးကရေတွင်းထဲကရေပဲခတ်တိုက်တယ်ခတ်ပြီးတော့လှူတယ်ပေါ့အဲ့ပဲဟိုပဲကြောင်းဟိုပဲကြောင်းဟိုပဲကြောင်းကြတော့ရေတွင်းရှိတယ်ဒါပေမဲ့ရေတွင်းရေပဲခတ်တိုက်တဲ့ကြောင်းကြတော့ဟိုဘက်ကလူများတယ်ဒီဘက်ကလူများတယ်ပြိုင်နေတော့ပြိုင်နေတဲ့ဖုန်းကြီးကြောင်းကလည်းဟာရေဆိုရင်တော့သူတို့ကျိုးနေပြီပေါ့ဘာလုပ်မလဲဆိုရင်ရေတွင်းထဲကိုသူဘာလုပ်လိုက်လဲဆိုတော့ဗကြားအီကြီးဖောက်ထက်ဖြိုရေပလင်းနေဖောက်ထက်ဆိုးစေးတွေဆေးကြားတွေဖောက်ထက်ထက်ခြင်းထက်မထက်ခြင်းနေပါတရားတွေကြီးပဲထက်တခູ່ကရေတွင်းဖြောရေရေတွင်းတခູ່ကရေတွင်းရေသန့်ရေတွင်းယောဂီတွေဘယ်ចောင်းသွားမလဲဖြောရေနဲ့ရေနဲ့ဘယ်ဟာတောက်မလဲဟမ်ဘုံမကြီးကြတာအခုမှရေသန့်ရေပဲတောက်ပါမယ်တဲ့တချို့ကရှိတယ်ဖြောရေတောက်ရမှအဟုတ်ထင်တာလေဟုတ်လားဘုဇင်းကြီးတွေဘာတောင်းမလဲဖြောရေတောင်းမလားရေတောင်းမလားဟမ်ရေပဲတောင်းမှာကြောင်းရောက်လို့ပြောတာပါကြောင်းမှာဘာပဲတောင်းရမှာလဲရေပဲတောင်းရမှာအိမ်ကြတော့လောကီဝတ္ထုအစုစုလောကီအာယုံကာမဂုဏ်တွေနဲ့ကြည်နဲ့နေတာဖြောရေတောင်းရတယ်လို့ပဲတဲ့ဟိုဟာဖြစ်တဲ့ဒီဟာဖြစ်တဲ့ဟိုဟာဖြစ်တဲ့ဒီဟာဖြစ်တဲ့ကိုယ်စိတ်ထဲကိုလောဘလေးဖြစ်ထဲမှာအရသာရှိတာဟုတ်လားလောကီကိစ္စအဝမ်းဝလောကီအာယုံကာမဂုဏ်တွေကကိုယ်စိတ်ထဲကိုဗာလေးဖြော်ထဲမှာအရသာရှိတာလောဘလေးဖြော်ထဲမှာအရသာရှိတာလောဘမရှိရင်အရသာမရှိဘူးနော်ဟုတ်လားကြောင်းမှာဆွန်းစားနေဆိုတော့ထိုးထဲထိုးထဲအိမ်မှာကြတော့ထိုးထဲသေးလားမထိုးထဲတော့ဘာလို့လောဘလေးနဲ့ဖြော်ပြီးတော့လေငပိရေလေးဖြော်လိုက်ချင်ရင်ဟင်းလေးဖြော်လိုက်ထမင်းလေးစားတာကိုပဲကြည်စမ်းအသားတုံးလေးထည့်လိုက်ဖေးအနစ်ကလေးထဲလိုက်အချင်းကြီးလေးဆန်းလိုက်လက်နဲ့စားရင်လည်းနေအာရပါရစားတဲ့ဇုံးနဲ့စားရင်လည်းချိုးချင်းဆက်ကစုံအောင်စားတယ်လောကီကိစ္စအဝံ့ဝတွေဟာတဲ့လောဘလေးရောထဲမှာဒီစိတ်ကဘာဖြစ်တာလဲသဘောကျတယ်တရားကြတော့လောဘဖြစ်เสียမလို့ဘူးတဲ့ဟောဒီလူတွေဖြောရေးကိုမတောက်ဖဲနေနိုင်လားရေးမတောက်ဖဲနေနိုင်လားရေးမတောက်ဖဲကိုမနေနိုင်ဘူးတဲ့ဖြောရေးမတောက်ဖဲနေနိုင်တယ်အဲ့ဒါလိုပဲတဲ့ကိုယ်တဏ္ဏမှာတတိဝရိယဉာဏ်နေနဲ့ဘုရားကြည်ညိုတဲ့ဓာတ်ရှိလာရင်တရားမနာပဲဟုတ်လားတရားမနာပဲမနေနိုင်ဘူးတဲ့တရားပွဲဘယ်သူခေါ်တာလဲတရားမနေနိုင်တဲ့ဓာတ်ကခေါ်လာတာဟုတ်လားနတ်ဘလူရဲ့လိုက်အော်နေတယ်ဟဲဘာလို့အိတ်နေကြတာလဲဘာလို့မိန်မောနေကြတာလဲနင်တို့ဖြောရည်လို့အည်မျိုးပဲတောင်းနေကြတဲ့ရေသန်းတော့မတောက်ဘူးလို့သူကသူကိုယ်တိုင်ရေတန့်ကောင်းကောင်းလေးတောက်ထားရတော့သူလိုက်អော်နေတာပေါ့တရားနာတဲ့သူကိုလည်းမနာနဲ့ပြတို့မရဘူးပြောလို့မရဘူးတရားမနာတဲ့သူကိုလည်းနာပါဟဲ့တရားနာပါဟဲ့လို့ပြောလို့တိုက်တွန်းလို့လည်းမရဘူးတဲ့ဘာဖြစ်လို့လဲဆိုသူကသူပဲကိုကကိုပါပဲတဲ့ဒါလေးသဘောပေါက်လိုက်စမ်းမှကြည်သုတ်ကံထေရီမာကြီးတရားခေါ်နေတာကိုအဲ့ဒီနတ်ဘလူကြီးကလိုက်អော်တယ်လိုက်អော်ရာကပထမတုတ်တန်ဒုတိယတုတ်တန်ကြတော့ဘာပြောတုံဆိုတော့အဲ့ဒါလိုပဲမျိုးတဲ့လိုက်អော်တာဘာလို့မျိုးတဲ့လိုက်អော်တာလဲဆိုတော့အဲ့ဒီထေရီမာကြီးတို့ចောင်းတိုင်မှာဆုံးလာကတ်တာအဲ့ဒီဆုံးကတ်တာလည်းတွေ့ရောသူကလိုက်អော်တာအကိုင်းဘာပြောပြောဒီចောင်းတက်မှာလည်းဆုံးမကတ်ကြဘူးလားကတ်ကြလားအာယုဆုံးလည်းကတ်ကြတယ်နေဆုံးလည်းပဲမွေးနေဘွယ်ကတ်ကြတယ်တခြားအလူတွေလည်းလူကြတယ်အဲ့ဒီနတ်ဘလူကြီးခုထိရှိနေရင်သူတော်လိုက်អော်ရင်អော်မှာရန်ကုန်မြို့ထဲလိုက်អော်လဲဘယ်သူမှကြားမှာဟုတ်တော့ပါဘူးပௌញ្ញံဝတ္တဝတ္တဟိဘဟုံပௌញ្ញံဝတ္တဝတ္တဟိဘဟုံဘဟုံများလာစွာကုန်သောပௌញ្ញံကုသိုလ်ကောင်းမှုတို့ကိုဝတ္တစင်စင်အဖြင့်ပတဝိပြု၍နေကြပါပြီကုန်၏ကျောင်းတိုက်ကြီးမှာဆုံးကတ်နေတယ်တဲ့ကျောင်းတိုက်ကြီးမှာဆုံးကတ်နေတယ်တဲ့ပௌញ្ញံဝတ္တဝတ္တဟိဘဟုံတပင်ညောဝတ္တယံဥပတကော
အယံဥပန္တကောအဲ့ဒီအမျိုးကောင်းသားသည်အယံဥပန္တိကအဲ့ဒီအမျိုးကောင်းသမီးသည်ဟောဒီအကြောင်းတိုက်ကြီးဟောဒီအကြောင်းတိုက်ကြီးမှာဆုံးကပ်နေပါသည်ယောတက္ကယယောတုတ်္ကယဘောဇဏံအဒါတိယောတက္ကယအဒါတိဘောဇဏံယောဥပန္တိကောအကျဉ်ဥပန္တိကဆိုတဲ့အမျိုးကောင်းသားသည်ယံဥပန္တိကအကျဉ်ဥပန္တိကဆိုတဲ့အမျိုးကောင်းသမီးသည်တုတ်္ကညာဘိက္ခုနီမကြီးကိုအကြောင်းပြုပြီးတော့ကြောင်းတိုက်ကြီးမှာအဒါတိဘောဇဏံဆုံးနေကိုအဒါတိပေးလူနေပါပြီအံဩလွန်းလို့အံဩလွန်းလို့တဲ့အဲ့ဒီနတ်ဘလူကြီးကအဲ့ဒီနတ်သားကြီးကကြည်စံသူတော်ကောင်းတွေကသူတော်ကောင်းအလုပ်လုပ်နေလိုက်ကြတာတဲ့သူတော်ကောင်းအားနေတဲ့ပုံကိုကြတာမိမိလျော့လျော့ပေါ့ပေါ့ဆာဆာနဲ့မြို့ရဲရွာထဲမှာနေနေလိုက်ကြတာလို့သူလိုက်អော်တာโอ้อมองโดอมองโดโอ้อมิโดอมิโดป้อป้อตันตันณีมณีจาเนတော့ជីလိုက်ซ้ํามาเตย่าดอรีฮ้อနေတယ်เตย่าน่าไลซ้ํามาตะเกเตย่าอยตากะอยตาမျိုးစုံရှိသည်လောကီကိစ္စအဝန်းဝါးတွေကိုအာယုံပြုနေရင်ဖြောရည်တဲမှာဖြောเสียတဲ့ကြာအချိုပါမကြိုက်เสียဖြစ်တလို့လောကမှာနေကြရတာကလောဘလေးဖြောမှကြိုက်เสียလောဘမပိုင်ရင်ဘယ်ဟာမှကြိုက်เสียရဲ့လို့မရှိဘူးတဲ့အိယာတေထောင်လူတို့ဘောင်မှနေကြတာကလောဘလေးရှိတော့အကုန်လုံးကြိုက်เสียအကုန်လုံးကြိုက်เสียဆိုပြီးတော့ဖြောရည်တောက်တယ်လို့ကြာတော့ချောင်းဆိုးတဲ့ရေတောက်လို့ချောင်းဆိုးတယ်လို့ရှိလားရေတောက်လို့ဆီးကျိုးဖြစ်တယ်လို့ရှိလားမရှိဘူးတဲ့ရေနဲ့ဖြောရည်နဲ့ကွာတာတဲ့တရားဆိုတာရေစင်ရေသန့်အိယာတေထောင်လူတို့ဘောင်မှနေပြီးတော့သဘောကျเสียတယ်ကဖြောရည်တောက်ရတယ်လို့တကယ်တမ်းကျတော့မြင်ရတာကချိုတာမဟုတ်ဘူးကိုလောဘကကိုဟာကိုချိုးနေတာကိုကြိုက်လို့ကိုချိုးနေတာဟုတ်လားမြင်ရတာကချိုတာမဟုတ်ကြားရတာကချိုတာမဟုတ်နမ်းရတာကနမ်းရတာကချိုတာမဟုတ်စားရတာကချိုတာမဟုတ်ထိရတာကချိုတာမဟုတ်ကိုလောဘနဲ့ကိုကြိုက်လို့ကိုချိုတာဟုတ်လားအဲ့ဒါယောဂီတွေအရေးကြီးတယ်နော်ကိုကြိုက်လို့ကိုချိုးနေတာဘာပြောပြောယောဂီတွေအာယုံစွမ်းနေစွမ်းစားပြီဆိုရင်ကြည်စမ်းအမလေးဒါလေးကကောင်းလိုက်တာဆိုရင် तू ကောင်းတာလားကြည်ကိုကြိုက်လို့တချို့ဝသားတော်တော်ကြိုက်တယ်နော်တချို့ကပန်းနာရင်ကြားရှိတယ်လေစားရင်ကြက်ရော်လေဝသားရင်တစ်ခွက်တည်းကိုပဲဟာကြိုက်တဲ့သူလည်းရှိတယ်မကြိုက်တဲ့လူလည်းရှိတယ်ဝသားကောင်းတယ်ပြောတဲ့လူလည်းရှိတယ်မကောင်းမှုပြောတဲ့လူလည်းရှိတယ်ဝတ္တန်းဟင်းကကောင်းတာမကောင်းတာမဟုတ်ဘသူကြောင့်ကောင်းသည်လောဘလေးနဲ့ကြိုက်ရင်ကောင်းသည်ဟုတ်လားမှန်ပါဗျာငပိထောင်းနဲ့ငပိရေပြောနဲ့ဘယ်ဟာကောင်းကိုကြိုက်တာကိုကောင်းတာဖြောရေဖြောရေကိုကြိုက်တာကိုကောင်းတာဟုတ်လားအဲ့ဒါလေးတော့သဘောပေါက်ရင်တရားရနိုင်ပြီအဲ့ဒါလေးတော့သဘောပေါက်ရင်တရားရနိုင်ငပြရေချက်ကကောင်းတာလားငပိရေပြောကကောင်းတာလားကိုကြိုက်ရအောင်ဟုတ်ကဲ့လားခုမှသိတာနဲ့တူပါလေကိုကြိုက်ရကောင်းတယ်ဆိုတာငါပြည့်ရင်တတ်တတ်ကောင်းတာလားတိုးเสียပါပါမကောင်းတာလားအေးအဲ့ဒါတိုးเสียကြိုက်ရင်ကောင်းတယ်မကြိုက်ရင်မကောင်းဘူးတဲ့လောကကြီးချိုးတယ်ချိုးတယ်ဆိုတာဘာလို့ချိုးတာလဲကိုကြိုက်တာလေးဒီစိတ်မှဖြည့်မှချိုးတာကိုကြိုက်တာလေးဒီစိတ်မှဖြည့်မှချိုးတာအဲ့ဒီလောကကြီးကိုကြိုက်တာလောဘနဲ့ဖြည့်ပြီးချိုးသည်မကာလပတ်လုံးလေဟေးယောဂဖြစ်မယ်သရာတွေဖြစ်ကြပါလိမ့်မည်ဗျာဒိတွေဖြစ်ကြပါလိမ့်မည်မရဏတွေဖြစ်ကြပါလိမ့်မည်အိုကြပါလိမ့်မည်နာကြပါလိမ့်မည်သေကြပါလိမ့်မည်လောဘတွေလောဘတွေစီးချိုဖြစ်တယ်ဟုတ်လားအချိုစားပါများရင်စီးချိုဖြစ်တယ်လောဘကြီးပါများရင်သူလည်းစီးချိုဖြစ်တာပဲလောဘကြီးရင်စီးချိုဖြစ်တယ်ဆိုတာတကယ်စီးချိုဖြစ်တာကစီးချိုကတော့ကြောက်စရာမကောင်းဘူးစီးချိုဖြစ်သွားလို့အနာတွေဖြစ်ရင်မကျက်တော့ဘူးလေဟုတ်လားမှန်ပါဗျာစီးကျိုဖြစ်သွားလို့အနာဖြစ်မကြိုက်တော့ဘူးအဲ့လိုပဲလောဘကြီးတဲ့သူကလောဘကတလောက်ကြောက်เสียမကောင်းဘူးလောဘကြီးတဲ့ပုံကများလိုချင်တာမရတဲ့အခါကျတော့ဒေါသကပိုကြီးတယ်ဒေါသအနာဖြစ်လို့ရှိရင်မကြက်တော့ဘူးမပြောက်တော့ဘူးဟုတ်လားလောဘကြီးတဲ့သူနဲ့မကြီးတဲ့သူနဲ့ဘယ်သူကပိုဒေါသကြီးလောဘကြီးတဲ့သူကပိုပြီးတော့ဒေါသကြီးတယ်တဲ့စီးကျိုကြီးလေလေအနာမကျက်လေလို့ပဲလောဘကြီးလေလေဒေါသကလည်းမကျက်တော့ဘူးတဲ့ဟုတ်လားမှန်ပါဗျာဒီလိုတွေဒေါသကြီးခြင်းလို့ကြီးတာလားလောဘကြီးလို့ကြီးရတာလားဟုတ်မလားလောဘကြီးလို့ကြီးရတာလေဒါတော့လည်းသိသားပဲစီးကျိုကတကယ်ကြောက်စရာမကောင်းဘူးစီးကျိုဖြစ်ပြီးတခြားယောဂတွေကဝင်လာတာဟုတ်တယ်မို့လားမှန်ပါဗျာ
အသေးတို့အဆုတ်တို့ကြောက်ကတ်တို့နှလုံးတို့ဘာတို့ညာတို့စီးတို့ကြောင့်မို့တခြားယောဂါတွေကဝင်လာတာတဲ့လောဘကတော့မဟုတ်ဘူးထားလိုက်လောဘတဏ္ဍာကမူလအစစယုံမဲ့စတာသူ့ကြောင့်ဝင်လာတဲ့ဒေါသလေးရောမောဟလေးရောမာနလေးရောဒိဋ္ဌိလေးရောကြည့်အခုဝင်လာတဲ့အခုဝင်လာတယ်ဟုတ်လားမှန်ပါဗျာဒီလိုဖြောရင်နဲ့ရင်နဲ့ဘယ်ဟာကြိုက်ရင်ကြိုက်ပါလားဟုတ်လားကျောင်းကတရားတွေဟောပြီးတယ်ဆိုတာဘာတွေလဲအိမ်မှာတွေ့ရမြင်ရစာဟန်တောက်ရတာကဒါပြန်ကနေရစပြီးဘာပဲတောက်တော့မှာပြောတာပဲရေပဲတောက်တော့မှာပဲတည်းဒါဆိုယောဂီတွေအိမ်မပြန်တော့ဘူးပေါ့ဟမ်တော်ပြီဗျာတပြည့်တော့အိမ်ပြန်ပြီးဖြော်ရင်မတောက်တော့ဘူးဟာလုံးဝမတောက်တော့တာမဟုတ်ဘူးအိမ်ပြန်ပြီးတောက်เสียမလို့ဘူးလေအချိန်တန်တော့တို့ကားလေးနဲ့လာတယ်ဟုတ်လားယောဂီတွေလာလာမတွေ့ဘူးလားတွေ့လားအဲ့ဒါဘာလာတိုက်တာလဲအကောင်းတယ်အကောင်းတယ်ပုံညာဟဝေပတဝိဘဟုံတပင်ညောဝတာယံဥပတကောအယံဥပတကောဤအမျိုးကောင်းသားသည်အယံဥပတိကဤအမျိုးကောင်းသမီးသည်တပင်ညောပညာရှိပါပြီ၏တပင်ညောပညာရှိပါပြီ၏တပင်ညောပညာရှိပါပြီ၏ဘာလို့ပညာရှိတယ်လို့ပြောတာလဲဆိုရင်ပုံညာဝတပတဝိဘဟုံကုသိုလ်ဒီအများကြီးယူနေလို့အများအမြင်ကတော့ဆုံးလူတာကိုကုသိုလ်ဆုံးလူတဲ့ကုသိုလ်တစ်ခုပဲမြင်တာအများအမြင်ကတော့ဆုံးလူတာကိုဆုံးလူတဲ့ကုသိုလ်တစ်ခုပဲမြင်တာဒီနဲ့ကြည့်ဒီနဲ့ဘလူကြည့်ကြတော့ဟေးတဲ့ဆုံးလူနေတာဟာကုသိုလ်တွေအများကြီးတည်းဟိုဘိက္ခုနီထေရီမန်ကြီးကတရားဟောတဲ့ပုဂ္ဂိုလ်ကြီးတရားဟောကောင်းတယ်ဘာပြောပြောဆုံးလူပြီးဒီတိုင်းပြန်ကြလို့ခိုင်းမှလားတရားအဆုံးမှဘေးအောင်မှလားဒါဖြင့်ဆွန်လူတာကုသိုလ်တစ်ခုတည်းလားအများကြီးလားကြည်လိုက်ကိုဆွန်အတွက်ကိုစီစဉ်ပေးသည်ကိုဝေဟာဝဆဝိုင်းကူပေးသည်ကိုဇပွဲတွေလိုက်ကတ်သည်ဇပွဲတွေလိုက်ချသည်ပကံတွေပြင်ပေးသည်အိုးသူတော်ကောင်းတို့ဆွန်လူတဲ့နေရာမှာကုသိုလ်တွေအများကြီးတကယ်ဆွန်လူတဲ့ပုဂ္ဂိုလ်များဟိုးဟိုးဘိက္ခုနီမကြီးတို့ကြောင်းလူတာခဏတာလိုက်ဒီကြောင်းမှန်လူတဲ့သူတွေပဲကြည်လေကဲကိုအလူဆွန်လူပြီဆိုရင်ဒါနတစ်ခုတည်းရတာလားကတိနာရောမရဘူးလားဝေယဝဆရောမရဘူးလားအလုတ်အကျွေးအယိုးအသေးပြုတ်ရတာတွေလည်းမရဘူးလားရလားတရားခေါ်တရားနာကုသိုလ်တွေအမြအဝေးသာဓုတွေခေါ်အိုးအယူဖြောက်မှန်ကုသိုလ်တွေအားလုံးရနေသည်ကုသိုလ်တွေအားလုံးဟိုလူပေါ်ပေါ်မတွေ့နေတော့ဆွန်လူတွေဆွန်လူတွေဆိုတာကြောင်းတိုက်ကြီးတွေလာပြီးအခုလိုလာလူတွေဆိုကြတဲ့ကူကဗျက်ကနေဆိုလာရတာလားကြိုးစီစဉ်ရတာလားကျိုးပြီးတော့စီစဉ်ရတယ်မလူခင်ကလည်းစေတနာတွေနဲ့ကုသိုလ်တွေဖြစ်နေတယ်လူနေတော့လည်းစေတနာတွေနဲ့ကုသိုလ်တွေဖြစ်နေတယ်လူပြီးတော့လည်းစေတနာတွေနဲ့ကုသိုလ်တွေဖြစ်နေတယ်တကယ်တပညာပညာရှိတဲ့အမျိုးကောင်းသားသည်တပညာတကယ်ပညာရှိတဲ့အမျိုးကောင်းသမီးသည်ဆွန့်လူတယ်ဘာလို့ဆွန့်လူတာလဲဆိုရင်ဆွန့်လူခြင်းတို့လူတာလားကုသိုလ်တွေအများကြီးရလို့လူတာလားကုသိုလ်တွေအများကြီးရမှန်းသိလို့ကိုလူပါသည်ကုသိုလ်တွေအများကြီးရတယ်ကုသိုလ်တွေအများကြီးရမှန်းလဲသိတယ်အဲ့လိုသိလို့ကိုဘာလို့ခေါ်တာလဲပညာရှိကိုခေါ်တယ်ဟဲ့လူတာချင်းတူတူကွယ်ဘုန်းကြီးเจ้าမလူပါဘူးကွယ်တငယ်ချင်းတွေခေါ်ကျွေးမွေးလဲအလူမဖြစ်ဘူးလားဖြစ်လားဒါမဲ့ကွာတယ်တငယ်ချင်းတွေကိုကျွေးမွေးတဲ့အခါမှာဟိုးစားတောက်ဆိုင်တွေလိုက်ကျွေးတော့ဟေ့နေအောင်ခဏနေရောငါတို့ဟေ့လူရင်ကုသိုလ်တွေအများကြီးရတယ်လို့ဥစ္စေကနာခေါ်ဘူးတယ်ဖခင်ခေါ်တာလည်းအဲ့လိုခေါ်တယ်လို့ပြောတယ်ဟေ့နတ်ဘလူးကြီးကလည်းအဲ့လိုပြောတယ်လို့ပြောတယ်ဟေ့ဆိုတငယ်ချင်းတွေနဲ့ညစာသွားကြွေလိုက်တင်းတာခိုးကြမှလေကဲမင်းတို့ထည့်ကတီလာပေးလာတဲ့လူတယောက်ကလထိုင်မော်ထိုင်ငါတီလာပေးသမအောင်လို့ရမလားဟုတ်ကဲ့လားတမီးဒီမှလူတာရဲ့တငယ်ချင်းတွေကြွေးတာရဲ့မကွာဘူးလားကွာလားကွာတယ်ကွာတယ်ဟိုမှတီလာပေးမဲ့တငယ်ချင်းပါလားတရားဟုတ်ပြီမဲ့တငယ်ချင်းရောပါလားပါပါဘုရားဟဲ့စကားတော့မပြောကြဘူးလားပြောကြလားပြောကြပါဘုရားပြောတယ်ဘာတွေပြောမှာတော့အေးဘာလဲတရားတွေပေါ့တရားမပြောတော့ဘူးတဲ့မတရားတွေပြောလူတာကနင်းနေငရဲကအများကြီးတဲ့ကုသိုလ်တပည့်ဒီကြတော့ဟုတ်သေးလားပုံညာဝတ္တစင်စစ်ဧကံအမှန်အဖြစ်ပုံညာကုသိုလ်ကုသိုလ်ကိုဘဟုံအများကြီးကိုပဲပတဝိစုဆောင်မိပါပြီဘသူလဲတပင်ညောပညာရှိတဲ့ပုဂ္ဂိုလ်ဆုံးလူတဲ့ပုဂ္ဂိုလ်ဆုံးကတ်နေတဲ့ပုဂ္ဂိုလ်အမျိုးကောင်းသားဆုံးကတ်လဲကုသိုလ်တွေအများကြီးစုမိနေသည်အမျိုးကောင်းသမီးဆုံးကတ်လဲပဲကုသိုလ်တွေအများကြီးစုမိနေသည်
ကြီးစန်းကြီးစန်းသူတော်ကောင်းတွေလှုပ်တဲ့အလုပ်ကိုအဲ့ဒီနဲ့ဘလူကြီးသူတော်ကောင်းကြီးကဝန်သားနေတာသူတော်ကောင်းတွေလှုပ်တဲ့အလုပ်ကိုသူတော်ကောင်းကြီးကဝန်သားတယ်သူတော်ကောင်းမဖြစ်ချင်းနဲ့ရထဲရွာတွေကလူတွေကတော့တိတော့မတိဘူးတဲ့ဟုတ်လားသူတော်ကောင်းတွေလှုပ်တဲ့အလုပ်ကိုသူတော်ကောင်းကြီးကဝန်သားနေတယ်သူတော်ကောင်းကြီးကဝန်သားပြီးအားမလို့အားမရနဲ့လိုက်ပြောလေသူပြောတာဘယ်သူမှခရူးဆိုင်မှာမဟုတ်ဘူးသူပြောတာဘယ်သူမှခရူးဆိုင်မှာမဟုတ်ဘူးဟုတ်လားသူများတွေခရူးဆိုင်ဖို့အရေးကြီးတာလားသူတော်ကောင်းဝန်တာဖို့အရေးကြီးတာလားအဲ့ဒါပဲအဲ့ဒါပဲတန်သွားပြီအဲ့ဒါပဲခက်တော့ခက်တယ်နော်တချို့ကအလူလူရင်သူများတွေခရူးဆိုင်အောင်လူတတ်ကြတာခဏပြောလိုက်ချင်ပါတယ်သူများတွေခရူးဆိုင်အောင်လူရမှာလားသူတော်ကောင်းဝန်တာဖို့လူရမှာလားမေးကြည့်ပါဦးမယ်ခဏလူတဲ့အလူသတင်းစာတွေထည့်ဦးမလားဟမ်မဟုတ်ဘူးတချို့ကသတင်းစာတွေထည့်ခြင်းတို့ကလာပြီးတော့အမလီဟိုလူကြဒီလူကြနဲ့လောက်ကြတာတွေရှိတယ်။ဟောတကယ်တမ်းကျတော့လူသူကလည်းလူကိုယ်ကလည်းလူတစ်ဖွဲ့ကြီးလူသတင်းစာတွေပါတော့ဘယ်နှပုံပါမှလဲဓာတ်ပုံကဓာတ်ပုံမဲပါမှအဲကျတော့လူပြီးတော့မှလေငါဓာတ်ပုံကြမကမပါဘူးဒီကောင်မတွေအတွဲကြတော့ထည့်ပေးတဲ့ဟောပြဿနာဖြစ်ကုန်များရောအဲ့တော့လူကျင်တာလားသတင်းစာတွေပါကျင်တာလသတင်းစာတွေပါကျင်တာပဲဖြစ်တော့လေလူကျင်တာမဟုတ်တော့ဘူးအဲ့လိုဆိုရင်လည်းမလူနဲ့လေသတင်းစာဆရာသွားပြီးတော့ငါလာပြီးရိုက်ပေးစမ်းပါသတင်းစာတွေပဲထည့်ပြီးပေးလိုက်ပေါ့ဟုတ်လားမဲတချို့ကြတော့ရှိသေးတယ်သတင်းစာတွေမပိုင်ရင်နေပါစီဒါမဲ့လို့ကပီးထိုးရင်တော့နာမည်လေးထိုးပေးပါအဲ့တချို့ပြဿနာတက်တယ်နာမည်မရေးမိလို့တယ်ဟုတ်လားနာမည်မရေးမိလို့တယ်သူကလူကျင်တာလားကပီးထိုးကျင်တာလားကပီးထိုးခြင်းနဲ့လူမအနေနဲ့တော့လူမဲ့ပတ်စံနေကပီးထိုးပေးတဲ့လူမှန်အောင်ရေးဆိုစောင့်ကြည့်ပြီးသားလူလိုက်တော့အိုသူတော်ကောင်းတို့ကြည်ဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်ရာဇဂျိုပြည်ကြီးမှာတုတ်တာထေရီမာကြီးရဲ့ဘိက္ခုနီចောင်းတိုက်ကြီးမှာဆုံးကတ်နေကြလေကုန်ဤအာယုဇွန်နေလဲကတ်ကြပါသည်နေဇွန်နေလဲကတ်ကြပါသည်ခဏဒီမှာအာယုဇွန်နေဇွန်ကတ်နေကြသည်ဆုံးကတ်တဲ့ပုဂ္ဂိုလ်ကုသိုလ်တွေအများကြီးစုဆောင်မိနေပါသည်ကုသိုလ်တွေအများကြီးစုဆောင်မှုနေပါသည်ဘာလို့ဖို့ကုသိုလ်တွေစုနေသည်နိဗ္ဗာန်ဝယ်ဖို့ဟုတ်လားဘာဝယ်ဖို့လဲအရင်ကလည်းကိုလူခဲ့ဘူးတဲ့နော်ကိုလူခဲ့တာတွေဟာဘာဝယ်ဖို့အဲ့ဒါလေးသိအဲ့ဒါလေးသိကိုလူထားပြီးတာတွေနိဗ္ဗာန်ပတ်စံစုတာတွေစုဘူးပါလေငွေတုံးကတော့ကလေးလိုပတ်စံစုဘူးနဲ့စုတာပေါ့စုဘူးစုပြီးတိုင်းဘာလို့ကြည့်လဲလုတ်ကြည့်တယ်ဘလောက်ရပါလဲဘလောက်ရပါလဲလုတ်လုတ်ကြည့်တယ်အခုလည်းပဲကြည့်လေအသက်ကြီးလာတော့ပတ်စံစုဘူးနဲ့မစုတော့ဘူးဘန်အပ်တယ်လေဘန်အပ်တော့လည်းဘာလုတ်ကြည့်လဲဘန်အပ်ကျော့ပတ်စံဘူးလုတ်ကြည့်လို့ဘန်ကြီးသွားလုတ်ကြည့်တာမဟုတ်ဘူးဘန်စာဦးလေးဘာလုတ်လဲဖွင့်ဖွင့်ကြည့်တယ်ဟုတ်တယ်မဟုတ်လားအခုကိုယ်စိတ်ကလေးကိုလုတ်ကြည့်လာဟမ်ကိုယ်စိတ်ကလေးကိုလုတ်ကြည့်လာကိုယ်စိတ်ကလေးကိုဖွင့်ကြည့်လာငါစိတ်မှာကုသိုလ်တွေဘလောက်စုပြီးပြီလဲငါစိတ်မှာကုသိုလ်တွေဘလောက်စုပြီးပြီလဲဝန်တဆရာကောင်းတာကဆုံးလေးတစ်ခါကတ်ရင်ကိုပဲကြည်စမ်းသူတော်ကောင်းတွေချီးမွမ်းနေတယ်ကုသိုလ်တွေအများကြီးစုပြီးနေပြီဟိကုသိုလ်တွေအများကြီးစုမိပြီဟိဒါနာရောသီလရောဘာဝနာရောဝေယဝဆရောပဋိဒါနပဋ္ဌာနုမောဒနာရောအပစာယနာဆရာတော်တန်ဃာတော်တွေယူသေးတာရောလူကြီးသူမတွေယူသေးတာရောအိုးလောကမှာရှိသမျှကုသိုလ်အကုန်ပါတယ်ဆုံးလူတဲ့တဲ့ဟုတ်လားသိရင်အကုန်ပါတာပေါ့အခုကျောင်းတိုက်ကြီးမှလာပြီးတော့ရိပ်သာကြီးမှလာပြီးတော့ဆွန့်လူတယ်ဆိုတော့ခင်ကုသိုလ်တွေအများကြီးမပါဘူးနဲ့ပါလားအဲ့ဒါကြောင့်မို့ဗျာတပည့်တော်တို့ကတပည့်တော်တို့အလူမှာတရားပွဲပါခြင်းတာဟုတ်တယ်မို့လားလို့မို့တရားပွဲမပါဘူးဆိုကြည်လေးခင်အလူကုသိုလ်မရောက်ဘူးလားရော့လားဒါမြင်ကိုလူတဲ့အလူဘာလို့တရားပွဲထည့်ခြင်းတာလဲသိမလားဆွန့်လူတဲ့ဒါနကုသိုလ်တစ်ခုတည်းမဟုတ်ဘူးကုသိုလ်တွေအများကြီးရသွားတယ်သူတော်ကောင်းကြီးကလိုက်ပြီးတော့អော်ជွေးចော်နေပါလေអូအမောင်တို့အမိတို့អូအမောင်တို့အမိတို့ဟေ့သုတ်ကားထေရီမာကြီးရဲ့ចောင်းដៃမှာဆုံးកាត់နေတယ်ဆုံးកាត់နေတယ်ဘလောက်ကုသိုလ်တွေများနေတယ်လဲအများကြီးရနေပါသည်ជ ேசு တော်ရှင်တတ်တော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးရဲ့ဟောဒီဓမ္မဒုက္ခကြီးမှာဆုံးកាត់နေပါသည်ဆုံးកាត់နေပါသည်ကုသိုလ်တွေအများကြီးရနေပါသည်ကိုမသိလဲ net တွေကអော်ခြင်းអော်နေမှာကိုမှမမြင်ရဘဲကိုကမအောင်လားအော်မာလားသူများကုသိုလ်လုပ်တာကိုဝန်တာပြီးလိုက်ကျွေးကြော်တဲ့နတ်ကသူတော်ကောင်းနာမည်ကိုပေးလိုက်သေးတယ်လေသူတော်ကောင်းကြီးများကြတော့သူများကိုကြည်သာပင်ညော့
ဝဒယံပုရိသောတပညောဝဒယံဥပတကောတပညာဝဒယံဥပတိကကြီးစံအဲ့ဒါအမျိုးကောင်းသားကပညာရှိအဲ့ဒီအမျိုးကောင်းသမီးကပညာရှိတစ်ချက်ခုတ်ကုသိုလ်တွေအများကြီးရအောင်လုပ်တာဟုတ်လားအဲ့ဒါကြွေးကြော်နေတာကြွေးကြော်နေတာပညာရှိတဲ့ပညာရှိဆိုတာတခြားမထင်နဲ့တစ်ချက်ခုတ်ရင်10ချက်လောက်ပြအောင်လုပ်နိုင်တာတစ်ချက်ခုတ်ရင်10ချက်လောက်ပြအောင်လုပ်နိုင်တာတဲ့အခုသုံးအလူမှာပဲဒါနကုသိုလ်လည်းရတယ်သီလကုသိုလ်လည်းရတယ်ဘာဝနာကုသိုလ်လည်းရတယ်ဝေယဝဆကုသိုလ်လည်းရတယ်အပ္ပဆာယနာကုသိုလ်လည်းရတယ်တရားခေါ်တဲ့ကုသိုလ်တရားနာတဲ့ကုသိုလ်အမြဝေတဲ့ကုသိုလ်သာဓုခေါ်တဲ့ကုသိုလ်စိတ်ကလေးဖြောက်မှန်တဲ့ဒိဋ္ဌိစုကမ္မကုသိုလ်အကုန်ရနေပြီဟုတ်လားမှန်ပါဗျာဒီလိုတွေသုံးနေပါလေလူဘူးတယ်မို့လားမှန်ပါဗျာရလား10မျိုးလုံးတကယ်ပညာရှိဆိုတာဒီတစ်ချက်ခုတ်ကုသိုလ်နဲ့ပြောရင်10ချက်ပြရတယ်ကုသိုလ်ဖြစ်ကြောင်း10ပါလို့အကုန်ပါရတယ်လေဘယ်ကုသိုလ်လုံးလုံးပုံညာဝတ္တပတဝိဘဟုံပုံညာဝတ္တပတဝိဘဟုံသပင်ညောဝဒယံဥပတကောယောတုက္ကယအထာတိဘောဇဏံတမ္ပဂန္ဒီဟိဝိမု ക്തി ယံယောဥပတ္တောအခြင်းပုဂ္ဂိုလ်တိညာဥပတိကအခြင်းဥပတိကမတိအခြင်းအမျိုးကောင်းတသည်အမျိုးကောင်းသမီးတိတုက္ကယတုက္ကဥဆောင်နှင့်တုက္ကထေရီမကြီးဥဆောင်နှင့်ចောင်းတိုက်ကြီး၌ဘောဇနံအာယုံစွမ်းအလူနေစွမ်းအလူကိုအဒါတိလူ၍နေပါပေ၏လူ၍နေပါပေ၏ဘာလို့ခုလူတာလဲလို့မေးရင်အဲ့ဒီ net ကြီးကသူများစိတ်သိတော့လိုက်ပြီးတော့ကြွေးကြော်နေသည်တပ္ပဂန္ဒီဟိဝိမု ക്തി ယံသမဂန္ဒီဟိဝိပမုတ်တိယာစိတ်แท้ကအနောက်အရှက်အခဲတွေကိုပြေလဲဖို့လူတိုင်းလူတိုင်းမှာအခက်အခဲရှိတယ်လူတိုင်းလူတိုင်းမှာအခက်အခဲရှိတယ်အဲ့ဒီအခက်အခဲတွေပြေလဲဖို့တဲ့သမဂန္ဒီဟိဝိပမုတ်တိယာလောကမှာရှိတဲ့အခက်အခဲတွေကိုလည်းပြေလဲစေဖို့ကိုယ်စိတ်မှာရှိတဲ့အခက်အခဲတွေကိုလည်းပြေလဲစေဖို့ဘာအခက်အခဲတွေလဲလို့မေးရင်အခက်ပြေမှအနေမခက်မှာတဲ့လောကကြီးမှာနေရခက်လိုက်တာနေရခက်လိုက်တာလို့ပြောနေတယ်ဆိုပြီးတော့ကိုမှပတ်စံတသိန်းရှိတယ်လေဗာလေးသုံးမယ်ညာလေးသုံးမယ်ဆိုပြီးကိုကစိတ်ကူးတော့ရှိတယ်တယောက်ကဟဲ့ငါပတ်စံတသိန်းလေးခဏပေးစမ်းမှာဆိုပြီးမလားပြီးမလားဟမ်ပြီးမလားမပြီးဘူးလားပြီးပါဘူးသူတို့ပုံတွေမပြီးပါဘူးပတ်စံလေးတသိန်းရှိတယ်ကို300ရနိုင်တယ်ပြုစရာလေးရှိနေတယ်တယောက်ကငါအဲ့ဒါလေးခဏပေးစမ်းအပီးတောင်းတာမဟုတ်ဘူးနော်ခဏပေးစမ်းဆိုပေးမလားမပေးဘူးအမှန်ကပေးလိုက်ရင်ဟိုကလည်းဝန်းတာတယ်ကိုကပေးရတာလည်းဝန်းတာတယ်ဒါပေမဲ့ဘာကခက်နေတာလို့ဆိုရင်မပေးချင်တဲ့အဘိဇာကခက်နေတာတဲ့အဘိဇာလောဘလောဘလောဘသိတယ်နော်အဘိဇာလောဘကခက်နေတာတဲ့အဘိဇာကာယခန္ဓာကိုယ်စိတ်ထဲမှာထုံးဖွဲ့ပြီးခက်နေတာဘာတူကြောင်းလောဘအဘိဇာကြောင်းရှိလားလောဘတွေဘာတွေတခါတလေလေကိုစီအကူကြီးတောင်းမဲလို့လာမယ်ဆိုရင်လေတွေ့လဲတွေ့ချင်းနဲ့မဖုံးကြီးဟောတာကတွေ့လဲတွေ့ချင်းနဲ့ပဲပြောတာသူတို့ကတွေ့လဲမတွေ့ချင်းဘူးလောက်နေတယ်ဘယ်သူကမတွေ့ချင်းတာလဲဆိုသူတွေ့ရင်ပေးရမှာမပေးရမှာမပေးချင်းကိုပစ္စည်းနှမျောတဲ့အဘိဇာကာယဂန္ဓာဟုတ်လားလောကကြီးမှာနေရခက်တယ်ဆိုတာအဲ့ဒါတွေကြောင့်ဟိုလူကြောင့်လားကိုမပေးချင်းလောဘကြီးနေတာကြောင့်လားဒီလူတွေမှာလောဘတွေဘာတွေရှိသေးလားရှိတယ်အခက်တွေဘာတွေရောတွေ့သေးလားဟောအေးအဲ့ဒီအခက်လေးပြေးလိုက်တော့ဘာလေးနဲ့ပြေးမှလဲအဘိဇာကံရခံတော့လောဘနဲ့အခက်နေတာကိုဟိမနှမျောတဲ့အလူနဲ့ပြေးလိုက်စမ်းပါဘာပဲပြောအခုလူတယ်လူတယ်ဆိုတာဒီလေကို့အထုံးလေးမပြေးဘူးလားပြေးလားကို့အခက်ခဲလေးမပြေးဘူးလားပြေးလားလောကကြီးမှာ तू မတွေ့ခြင်းဘူး तू မမြင်ခြင်းဘူး तू ဖုံးဆက်တာနားမထောင်ခြင်းဘူးအာ तू လာတာမကြိုက်ဘူးလို့စိတ်ထဲမှာဖြစ်မိတဲ့အကူကြီးတောင်းမဲ့လူပတ်စံချီးမဲ့လူပတ်စံတောင်းမဲ့လူလာမှာစိုးနေတာသည် तू ကြောင့်ခက်နေတာလားကိုယ်လောဘကြောင့်ခက်နေတာလားဟုတ်ကဲ့လားရှင်းလားခုပြောတာကိုယ်လောဘကြောင့်ခက်နေကိုယ်လောဘကိုဘာလို့ပြစ်လိုက်မဲဖြေပြစ်လိုက်စမ်းပါဘာနဲ့ဖြေမဲပြီးမယ်ဗောပြီးမယ်ဗောဒီနေ့ကလေပြီးခဲ့တဲ့စနေတနင်္ဂနွေကဦးဇင်းတို့စကိုင်းတက်သွားရောက်လို့ရှိရင်တော့တောင်မြို့ဆရာတော်တွေသွားကြတော့ပါတယ်မန္တလေးသွားတောင်မြို့နာကကျုပ်ဆရာတော်ကဆုံးမလိုက်တာဦးဇင်းတို့အဲစကိုင်းမှာလည်းရေပေးလူတာတွေဆရာတော်ကြီးကတိတော့ဝမ်းမြောက်ဝမ်းသာနဲ့သာဓုခေါ်အဲနောက်ပြီးတော့လည်းပဲဦးဇင်းတို့ဒီ18ရက်18
19ရက်နေ့တော့18 19ကြာရင်စကိုင်းမင်းကွန်းမင်းဝအကုန်လုံးစီလူမှာပေါ့လေတောင်မြို့လည်းစီလူမှာပဲမန္တလေးကနိုင်တဲ့လောက်လည်းစီလူမှာပဲပေါ့လေဒီထဲမှာလည်းစီလူတဲ့လူတွေပါတာပါပဲဒီနှစ်တော့ဘသူဘသူမှတိတ်မပြောဘူးကိုယ်နီးစပ်ရပဲကိုယ်ပြောလိုက်တာပေါ့လေနောက်နှစ်တိုင်းနှစ်တိုင်းဖြစ်ဖို့တော့စိတ်ကူးတာပေါ့လေစီလူမှာအခုဆိုရင်တော့စည်ရင်ပေးပါပေါင်း160လောက်တော့ရပြီပေါ့အဲ့ဒါလေးလူမှာပြောတော့လေဆရာတော်ကြီးပြောတဲ့စကားလေးဝန်တာလိုက်တာကိုယ်လူတာကိုပြောတာမဟုတ်ဘူးအလူနဲ့ပတ်သက်ပြီးပြောသွားတာဥစေကိနာဥစေကိနာဟေ့လူနိုင်သမျှလူသာလူပဲတဲ့တို့ဆရာတို့ကြီးဟောခဲ့တဲ့စကားတွေပါသလားမသိဘူးတောင်မြို့ဆရာတော်ဘုရားကြီးပေါ့ပါဠိတော်လည်းပါသလားအထက္ခရာလည်းပါသလားမသိဘူးတဲ့တို့ပြောနေကြစကားလေးရှိတယ်တဲ့အလူဆိုတာတဲ့ရေကန်ထဲမှာရေခွက်ကလေးဖိခတ်လိုက်တယ်လို့ပဲတဲ့မြစ်ထဲကရေတွေကိုဘာလို့လဲခတ်လိုက်တယ်လို့ပဲတဲ့ခတ်လိုက်တယ်လို့ပဲဆိုတာနဲ့တို့အဓိပ္ပာယ်ပေါက်မှာမဟုတ်ဘူးရေခွက်ကလေးနဲ့ခတ်လိုက်တုန်းကတော့ခတ်လိုက်တဲ့ရေလေးယော့မသွားဘူးလားယော့သွားလားမြင်နေနော်မြင်နေနော်ရေကန်ထဲမှာရေခတ်ကြည့်လိုက်ဒါမှမဟုတ်မြစ်ထဲချောင်းထဲမှာရေခတ်ကြည့်လိုက်ခတ်ကြည့်လိုက်ရင်ကိုယ်တစ်ချက်လေးဘတ်ဆုခတ်ကြည့်လိုက်ဘတ်ဆုခတ်လိုက်တာနဲ့အဲ့ဒီခွက်ခတ်တဲ့လောက်တော့အခွက်ကလေးဖြစ်မသွားဘူးလားဖြစ်သွားလားအယော့လေးဖြစ်မသွားဘူးလားဖြစ်သွားလားကိုယ်တစ်သိန်းလူရင်တစ်သိန်းလောက်တော့ဘာဖြစ်သွားမှာလဲယော့သွားမှာပေါ့ဆယ်သိန်းလူရင်ဆယ်သိန်းလောက်တော့ယော့သွားမှာခတ်လိုက်တာနဲ့ချက်ချင်းမလောက်သွားလေယော့သွားတယ်ချက်ချင်းယော့သွားတယ်နဲ့တပြိုင်နဲ့ခွက်လေးဖော်လိုက်တာနဲ့ချက်ချင်းယော့တဲ့နေရာကိုဘလို့အရသာရှိတော့ဆရာသမားဆုံးမလိုက်တာဆရာသမားပြောလိုက်တာအမလို့ချက်သိန်းတော်ထားတယ်တရားနာတဲ့လူတွေတော့မသိဘူးတို့ချက်သိန်းတော်ပြန်ထားတယ်ဆရာတော်ဘုရားကြီးပြောတော့ကလည်းဝန်တာလုံးလို့လေချက်သိန်းတော်ထားတယ်ဟုတ်လားခဏအလူရှင်တွေရောဝန်တာလားချက်သိန်းတော်ထားလားမထားလားမသိဘူးသူကျက်သိန်းတော်ထားတယ်သူတော်ကောင်းစကားကြားလိုက်ရတာဘယ်တော့ကောင်းထားလဲကဲဟုတ်လားတောင်မြို့နိုင်ကားချုပ်ဆရာတော်ကြီးပြောလိုက်တာဟေ့လူတယ်လူတယ်ဆိုတာလေတဲ့ချောင်းနဲ့မြစ်ထဲရေကန်လေးကနေရေကိုဗျက်ကနေခတ်လိုက်တယ်လို့ပဲတဲ့ခတ်လိုက်တဲ့အခါမှာတော့လေခတ်လိုက်လို့လှူလိုက်တယ်လို့ခတ်လိုက်တဲ့အခါမှာတော့ခတ်တဲ့လောက်တော့ဘာဖြစ်သွားလဲယော့သွားတယ်တဲ့ဒါပေမဲ့မြစ်ထဲခန့်ကြည့်တဲ့ခတ်တဲ့နေရာယော့သွားပြီမြေဘေးကနေမြင်ဘူးလားပြန်ဝင်တာရေမြင်ဘူးလားလောကအကျိုးပေးကိုပြောတာလားလောကအကျိုးပေးမှာလှူလိုက်စမ်းမှာအံ့စရာကောင်းအောင်ဝင်လာသည်လှူလိုက်စမ်းမှာအံ့စရာကောင်းအောင်ဝင်လာသည်ဘသူကပြီးပြီးတော့ဘေးရည်တွေကိုတိုက်တွန်းတာလေဓမ္မသဘောဟုတ်လားခွက်သေးသေးနဲ့ခိုင်ရင်ခတ်တဲ့လောက်တော့ဘေးကဝင်လာတာပဲခွက်ကြီးကြီးနဲ့ခိုင်ရင်လည်းခတ်တဲ့လောက်တော့ဝင်လာတာပဲတဲ့ဆယ်ဝင်ပုံးကြီးနဲ့ခတ်လိုက်လဲဆယ်ဝင်ပုံးစာကြီးတော့ဘာဖြစ်လဲတကယ်ပြောရင်အရှိန်အောင်ပူပြင်းနေတော့လက်ခုပ်ကလေးနဲ့ခတ်လို့ဘေးကဝင်လာတာရဲ့ဖလားနဲ့ခတ်လို့ဝင်လာတာရဲ့ဆယ်ဝေမုံကြီးနဲ့ခတ်လို့ဝင်လာရတယ်ဘယ်ဝင်လာတဲ့အားကအချိန်ပြင်းဟုတ်လားဒီလိုဒီလက်ခုပ်နဲ့ခတ်မှလားဖလားနဲ့ခတ်မှလားဆယ်ဝေမုံနဲ့ခတ်မှလားအုံမသူများပြောမှဆယ်ဝေမုံသိပါပြီသူတို့ဆယ်ဝေမုံကဆယ်ဝေမုံနဲ့ခတ်လူချင်တာမဟုတ်ဘူးဘေးကအဝင်များတာကြိုက်တာဟိုးစိတ်ထဲမှာကြည်နူးသွားတာဝန်တာသွားတာဒီထက်မှကနေ့အလူရှင်နေမဟုတ်တခြားအလူရှင်နေလည်းပါတယ်နော်မလူဘူးတဲ့သူရှိသလားရှိပါဘူးအကုန်လုံးလူဘူးတဲ့သူတွေကျေကိုယ့်အလူကိုဝန်တာလိုက်စမ်းမှာနင်းနေခတ်ရင်ဝင်လာတာပဲများများခတ်လဲဝင်လာတာပဲဖြည်းဖြည်းဝင်လာလားများများဝင်လာလားဘယ်တော့အရသာရှိလဲကဲဟုတ်လားဝင်နေဝင်နေဘယ်သူမှရေကိုတွန်းပေးစရာမလူဘူးသူဓမ္မသဘာဝကဝင်လာတာဆရာတော်ဘုရားကြီးပြောတော့ကလေစိတ်ထဲကြည်နူးသွားတယ်ချက်သိမ့်အောင်ထားတယ်ခုလေချက်သိမ်းအောင်ထားတယ်ဝန်တာလိုက်တာလှူရတာဘလောက်ဝန်တာကြည့်နတ်ဘလူးကြီးကလည်းဝန်တာလို့လိုက်អော်နေတာလှူတဲ့ပုဂ္ဂိုလ်လှူတဲ့ပုဂ္ဂိုလ်တွေကုသိုလ်တွေအများကြီးရသည်အကျိုးပေးဝင်လာတာဆိုတော့သဘောပေါက်လိုက်တော့သူကဘာအကျိုးပေးလိုချင်တာလဲသူ့အခက်ခဲတွေပြည့်စည်ခြင်းဤတပ်ဗဂန္ဓေဟိဝိပမုဒ္ဒာယအလုံးစုံအခက်ခဲရှိနေတာတွေကိုပြည့်လေခြင်းတို့ကိုလှူပါသည်လောကအခက်ခဲတွေပြည့်လေတာကအကျိုးပေးနဲ့ပြည့်လေသည်စိတ်ထဲမှာဖြစ်တဲ့အခက်ခဲတွေကြတော့ကြည့်တခါတလေအဘိဇာလောဘကြောင့်လူနဲ့တွေ့ရမှာခက်ခဲသည်ဒီစကားလေးပြောရမှာခက်ခဲသည်ကိုယ့်ကိုကြိတ်ခံနေရတယ်လောဘကြောင့်လို့ခက်ခဲနေရတာတွေကြုံမှုမှာပါဒါမြင့်လောဘသာမရှိရင်အဲ့ဒီအခက်ခဲမရှိတော့ဘူးတဲ့အဘိဇာကာယခန္ဓာဗျာပါဒကာယခန္ဓာသီလပဒပရမတ္တကာယခန္ဓာဣဒ္ဓတစ္ဆံပိနိဝေသောကာယခန္ဓာကိုမှအခက်အခဲစိတ်ထဲမှာ၄မျိုးရှိသည်
လောဘရှိနေလို့အခက်ခဲလူနာလေသည်တခါတလေကြတော့ဗျာပါဒကာယကံထောဒေါသဖြစ်နေလို့ကိုအခက်ခဲတော်ပြီတော်ပြီပြောလိုက်ပါဟိငါထွက်မတွေ့တော့သူ့မကြည့်နိုင်ဘူးလေဟုတ်လားတယောက်နဲ့တယောက်တွေးဖို့ရအခက်ခဲတွေးနေတယ်တယောက်နဲ့တယောက်စကားပြောဖို့ရအခက်ခဲတွေးတယ်သူ့ငါစကားမပြောချင်တော့ဘူးသူ့ငါမဆုံရင်တော့ဘူးဟိုသူနဲ့မဆက်ဆံရင်တော့ဘူးအခက်ခဲတွေးသွားပြီသူကအခက်ခဲလားကိုယ်စိတ်ထဲကဒေါသကအခက်ခဲလားဟုတ်ကဲ့လားကိုမတွေးချင်တဲ့လူရှိလားဟာပါပြီအမလေးသီလချင်းလုပ်ပြီးယောဂီလုပ်ပြီးအမလေးအလူရှင်လုပ်ပြီးတော့ကြည့်အလူရှင်လူနေတဲ့ပုံကောင်များကြတော့ကိုယ်အလူကိုဘသူလာလာစိတ်ထဲကဘာဖြစ်လဲလူဖို့လူဖို့လူဖို့ကြီးပဲမတဲတဲ့လူလဲလာလူတဲ့တဲတဲ့လူလဲလာတဲ့လူလဲလူတဲ့ကြည့်လေကိုမတဲတဲ့လူလာတဲ့ကိုတဲတဲ့လူတဲတဲ့လူလာတော့ဝန်တာတယ်လေမတဲတဲ့လူလာစားတော့လေမဝန်တာဘူးအမလေးဝန်တာလေးစပါကြည်စမ်းငါမတဲတဲ့လူကတော့အမလီငါကိုကြည်စမ်းငါအလူအကြောင်းသိလို့ဟေ့ तू ဘာပြောပြောလာစားတယ်လာအလူခဏဆိုဘလောက်ဝန်တာဘူးခေါင်းတော့ဟုတ်လားလောဘအကြောင်းနဲ့ခက်ခဲကြလေကုန်ဤဒေါသအကြောင်းနဲ့ခက်ခဲကြလေကုန်ဤအိုးသူတော်ကောင်းတော့အဲ့ဒီအခက်ခဲတွေပြေအောင်အခက်ခဲဆိုတာသူများတွေကခက်ခဲတာလားကိုယ်စိတ်ထဲမှာခက်ခဲနေတာလားအဘိဇံကာယကံတော့ကိုယ်စိတ်ထဲကအခက်ခဲလောဘပြမနာကာယကံတော့ကိုယ်စိတ်ထဲကအခက်ခဲဒေါသရှိတယ်နော်တခါတည်းမျက်နှာချင်းမဆိုင်ညင်တာလေလေရှိလားစကားတရားဟောနေတာအဲ့ဒီကိုယ်နဲ့မတည့်တာတွေပြန်ဖော်မနေကြနဲ့အခုကိုယ်နဲ့မတည့်တဲ့ဟာတွေပြန်ဖော်နေကြတာခက်တာတရားအာယုံပြုအဘိဇာကာယကံတော့ပြပါဒကာယကံထောသီလပဒပရမာသကာယကံတော့တခါတလေအခက်ခဲကြုံရလေကုန်ဤသီလအလေးဝဒအကျင့်ကိုအလေးအကျင့်မှာကိုဟုတ်တယ်ထင်တာတချို့ကပြောတယ်အမကြီးရဲ့အမကြီးကစိတ်ကောင်းရှိတယ်ဒါပေမဲ့လေပြောတဲ့နေရာတော့ကိုကစိတ်ကောင်းရှိတိုင်းကိုကမှန်နေတော့တိတ်မပြောပါနဲ့မပြောဘူးလားပြောလားအဲ့တော့ကိုအလေးအကျင့်ကိုလောက်တာမှာအဟုတ်ထင်တာတော့လေအေးပါအဲ့လိုဆိုငါပြင်မယ်လို့ဖြစ်လာဟေ့သူများမကြိုက်လေနေတို့ကတော့မှန်မှန်ပဲမရှိဘူးလားရှိလားသူများကြိုက်ကြိုက်မကြိုက်ကြိုက်တို့ကတော့ပြောစရာရှိဟာဒုက္ခပါပဲအဲ့လိုမလုပ်ပါဘူးလေအဲ့ဒါကလည်းကိုယ်စိတ်ထဲမှာအများနဲ့တွေးတဲ့အခက်ခဲမမမရဖျားတယ်ဟုတ်လားတို့ကတော့ပြောစရာရှိပြောမှပဲလှုပ်စရာရှိလှုပ်မှပဲတို့ကတော့ဘွင်းဘွင်းပဲဘာတွေဘွင်းမှန်းလည်းမသိဘူးအဲ့ဒါအခက်ခဲကိုလှုပ်တဲ့အလုပ်ကိုပြောတဲ့အကြောင်းကိုပြောတာမှအဟုတ်ကိုလှုပ်တာမှအမှန်ကိုကြံတာမှအကောင်းအဲ့ဒါကိုအတွက်အခက်ခဲဟုတ်လားသီလပဒပရမတဆိုတာကိုယ်အလေးအကျင့်ကမှအမှန်ကိုယ်အလေးအကျင့်ကိုလုံနေကြမှအဟုတ်လို့ထင်နေတာဒီအခက်အခဲဘလောက်ခက်ခဲတယ်ငါတသက်လွတ်စားတာမှအမှန်ငါတသက်လွတ်စားတာမှအဟုတ်ဆိုပြီးတော့လေထမင်းဝိုင်းသွားတွေ့ဟင်းအသားတွေငါတွေစားနေလိုက်ကြတာဆိုပြဿနာလုပ်တယ်ဟုတ်လားမှန်ပါဗျာကိုယ်အလေးအကျင့်ကမှအမှန်ကြုံရစားတဲ့လူကြတော့သူများတသက်လွတ်စားတာပြောစရာလိုလားမလိုပါဘူးသူကြုံတာသူစားပေါ့အခုတသက်လောကမှာအကောင်တသက်လောကမှာအဟုတ်တသက်လောကမှာအမှန်ဆိုတဲ့ပုံကိုယ်လေးကြတော့လေအသားစားတဲ့လူတွေကိုကဲ့ရဲ့တယ်အများနဲ့ပေါင်းလို့သိလို့ဖြစ်သေးလားအဲ့ဒါပေါ့ပြီးကြတဲ့အပတ်ကဆေးရစကန်ကျောင်းကပြီးတော့ဒကမကြီးတယောက်အိမ်ပြန်သွားလင်ကုန်မရနှစ်ယောက်ရှိတာသားသမီးတွေကနိုင်ငံကြားမှာသူ့ခင်မုန်းကမနေ့တိုင်းအာယုံအစင်းတို့ဆုံးပြုတ်ပဲဖုန်းတော့ဆုံးပြုတ်လာကမေးကြည့်တယ်သူ့ဇနီးမယားဒကမကြီးအိမ်ပြန်သွားဟာမင်းဒကမကြီးအချိန်ကြီးကောင်းရင်လားဘာလို့တော့ဖျက်မဟုတ်တရားလေးပါလေးရှိသွားလားရှိတယ်ထင်တယ်ဗျာတဲ့အောင်မမင်းတရားရှိတဲ့ဒီဘာလေးပြောအောင်ဘာဖြစ်လို့တော့ပြောသမှာအရင်နဲ့ဘာထူးတော့ပြောသမှာဘူးယောဂီတွေနော်ဒါမှတ်ထားသေးချာဟာမင်းယောဂီပြန်သွားတော့ကွာမင်းတရားရှိတယ်လို့ပြောအောင်ဘာထူးလို့တော့ဆိုတော့သူ့အမျိုးသားကပြောတယ်ပေါင်းလို့သိင်းလို့ကောင်းလာတယ်တဲ့ဘာတဲ့တော့ပေါင်းလို့သိင်းလို့ဟုတ်လားယောဂီတွေဒီကနေ့အိမ်ပြန်သွားရင်ဘယ်လိုနေရမှာလဲပေါင်းလို့သိင်းလို့ကောင်းအောင်နေနော်ပေါင်းလို့သိင်းလို့မကောင်းမှုဆိုကြတဲ့ကတရားမရှိလို့ဟုတ်လားကိုပြောတာမှအဟုတ်ကိုလုပ်တာမှအမှန်ကိုကြံတာမှအကောင်အစွဲကြီးစွဲထားတဲ့အခက်အခဲကိုအတိဆုံးကိုမှရှိသည်ဟုတ်လားအဲ့ဒီအခက်လေးဘာဖြစ်သွားမှာလဲပြည်သွားရမှာတဲ့အဲ့လိုဆိုရင်ကိုဦးစားပေးရမှာလားသူများဦးစားပေးရမှာလားသူများဦးစားပေးလိုက်ခက်တော့လည်းခက်ပါတယ်လေကိုဦးစားပေးတာကြိုက်လားသူများဦးစားပေးတာကြိုက်လားကောင်းတယ်ကောင်းတယ်အဲ့ဒါဆိုရင်အခက်ခဲမပြေဘူးအခက်မပြေရင်အနေခက်မှာပဲတဲ့အခက်ပြေရင်တော့
အနေမခက်ဘူးတဲ့သူများတွေသူများတွေကြောင့်အခက်ခဲတွေ့တာလားကိုယ်စိတ်ထဲကြောင့်အခက်ခဲတွေ့တာလားအဘိဇ္ဇံကာယခန္ဓာလောဘဗျာမန္တံကာယခန္ဓာဒေါသသီလပဏပရမတ်တော်ကိုပြောတာအဟုတ်ကိုလှုပ်တာအမှန်ကိုကြမ်းတာကအကောင်ကိုကိုကိုဦးစားပြီးကိုပြောသမျှပြီးခြင်းနာကမိစ္ဆာဒိဋ္ဌိဣဒံသစ္စာပိနိဝေသောဣဒံနိသစ္စာပိနိဝေသောဟောတံကမအဟုတ်ဟိလို့ကိုဟာကိုအစွဲကြီးစွဲသည်ကိုတိဓမ္မအဟုတ်ကိုတိဓမ္မအမှန်ငါတရားကမှအမှန်ဆိုရင်ပါလေသွားပြီတဲ့မိစ္ဆာဒိဋ္ဌိပဲအဲ့ဒီအခက်အခဲ၄မျိုးပြည့်အဲ့လိုပြည့်အောင်ဘယ်ကစမလဲကုသိုလ်တွေစုံအောင်လုပ်ရကစလူတဲ့အခိုက်မှာလောဘရှိသေးလားရှိပါဘူးဒေါသရှိသေးလားရှိပါဘူးလူတဲ့လူတဲ့ဆိုတာဒီကိုချိုက်ရချက်တာလားအဆင်ပြေရချက်ရတာလားသီလပဒပရမတာလည်းမရှိဘူးတဲ့ဣဒံသစ္စာပိနိဝေတာလည်းမရှိဘူးတဲ့မိဖို့ထဲမှာကြည့်ဝေယဝဆတ်လုံနေကြလူကချက်တယ်သူလည်းဒီချင်းရင်ချက်တာပဲကိုလည်းအရင်တုန်းကဒီချင်းရင်မျိုးချက်ဖူးတာပဲကိုချက်တဲ့ချင်းရင်ရဲ့သူချက်တဲ့ချင်းရင်နဲ့တောက်ကြည့်ဘယ်ဟာကကောင်းအေးကိုချက်တာကောင်းလို့ရှိရင်အခက်ခဲမပြေဘူးတဲ့ဒါကြောင့်မို့နားလည်လိုက်ပါတဲ့လောဘလည်းမကြီးပါနဲ့ဒေါသလည်းမကြည်ပါနဲ့အဲ့ဒါတွေကကိုယ်စိတ်ကိုခက်အောင်လုပ်နေတာဟုတ်လားသူများကလှုပ်တာလားမတဲတဲ့လူကလှုပ်တာလားတဲတဲ့လူကလှုပ်တာလားချင်းဟင်းကလှုပ်တာလားအခက်ခဲကဘယ်မှာရှိကိုယ်စိတ်ထဲမှာပဲရှိတယ်ဘယ်သူလှုပ်ကိုယ်ပဲလှုပ်တယ်တဲ့အလူလူရင်းနဲ့အဲ့ဒီအခက်ခဲတွေမပြေနိုင်ဘူးလားပြေနိုင်လားခဏပဲပြေပြေအမြဲပဲပြေပြေပြေအောင်ကြိုးစားနိုင်ရင်အခက်ပြေရင်အနေမခက်တော့ဘူးတဲ့ဒါကြောင့်မို့ခဏိအလူရှင်တွေကိုတရားဟောပေးလိုက်ပါတဲ့အခက်ပြင်းရင်တော့ဘသူနဲ့အနေမခက်တော့တာလေအားလုံးနဲ့လည်းအနေမခက်တော့ဘူးကိုလည်းပဲအနေမခက်တော့ဘူးတဲ့ဒီတရားကိုနာကြားပြစ်ပြီးတော့ဒီတရားကိုသဘောပေါက်ပြီးတော့အခက်ပြေအောင်နေလိုက်ကြစမ်းမအနေမခက်အောင်နေလိုက်ကြစမ်းမတဲ့လောကကြီးမှာအနေမခက်တော့ဘူးဆိုရင်နိဗ္ဗာန်သွားဖို့ရလွယ်သွားပြီဘာအနေမခက်တာလေအကုသိုလ်မလုပ်ဖြစ်တော့ဘူးကုသိုလ်ကြီးပဲလုပ်ဖြစ်တယ်ကုသိုလ်ကြီးပဲပြောဖြစ်တယ်ကုသိုလ်ကြီးပဲကြံစီစိတ်ကူးမိတယ်ဆိုရင်အနေမခက်တော့ဘူးတဲ့အဲ့ဒီကုသိုလ်တွေကအကျိုးပေးတာတွေကိုစံစားခံစားပြီးတော့အဲ့ဒီကုသိုလ်တွေကတွန့်ပို့လိုက်တဲ့နိဗ္ဗာန်တိုင်ချိရနိုင်ရောက်နိုင်မျက်မှောက်ပြုနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းအားလုံးပဲမိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေကိုမိမိတို့အများပေးဝေလို့တဲ့မိဟောင်းဖာဟောင်းဆင်အတမဟောင်းဆွေဟောင်းမျိုးဟောင်းတွေကိုအာယုံပြုပြီးတော့ထတ်တူထမရစေလို့တဲ့စိတ်စေတနာနဲ့ရေစက်သွန်ချအများပေးဝေကြပါကုန်စို့အရှင်မြတ်ဘုရားဘုရားတပည့်တော်တို့သည်နိဗ္ဗာန်ကိုရည်မှန်း၍ယနေ့ယခုမွေးနေ့ဘွယ်နိုင်ဓမ္မဒါနာတရားအလူအမတ္တဒါနာအမြိုင်နိဗ္ဗာန်အလူပေးလူကြပါကုန်၏ကျင်းပါကြပါကုန်၏အလူဘွယ်နိုင်တရဏဂုံသီလတို့ကိုသောက်တည်ပြီးလျင်မွန်များလှစွာသောအာယုံစွမ်းအလူနေစွမ်းအလူအချိုးဘွဲအလူအဖျော်ရည်အလူလူဘွဲဝတ္ထုအစုစုတို့ကိုလူတန်းညပါကုန်၏များပြားလှစွာသောမြတ်လစွာသောအလူတို့ကိုပေးလူကြပါကုန်၏ဝေယဝဆတို့ကိုလိုလေသေးမရှိအောင်ဆောင်ရွက်ကြပါကုန်၏တရားတော်မြတ်ကိုယိုသေးစွာနာကြားပြီးလျင်ကျင့်ကြံကြိုးကုန်အားထုတ်ကြပါကုန်၏အရှင်မြတ်ဖရာဖရာတပည့်တော်တို့ပြုခဲ့ရသောကုသိုလ်ကောင်းမှုအစူစူတို့၏အဖို့ဘာဂကို
အသက်ထင်ရှားမထင်ရှားကုန်သောမိဘနှစ်ပါးဆရာသမားဆွေမျိုးမိတ်ဆွေပရိသတ်တို့အား၎င်းအထူးအားဖြင့်သာသနာတော်ဝန်ကိုထမ်းဆောင်တော်မူသွားကြကုန်သောท่านส่องดอมูณีจะกงดอท่านส่องดอมูณีจะกงดอเจซูดอศีลเจซูดอศีลสยาทะคินสยาทะคินตังกาดอตังกาดออศีลเมตุอาละกองศีลเมตุอาละกองโกซ้องนันโกซ้องนันไอ่งซ้องนันไอ่งซ้องนันจองซ้องนันจองซ้องนันปรวงซ้องนันปรวงซ้องนันยักกวนซ้องนันမျိုးဆောင်နံတောဆောင်နံတောင်ဆောင်နံဘုံမစုံရုပ်ခစုံအာကာသစုံတကြာမင်းယမမင်းပြည့်ရှင်မင်းသာသနာတော်ဆောင်နံအစရှိသောနမျက်နာကောင်နတ်ပေါင်းတို့နေအာလုံးတော်ပရိသတ်တို့အားဝမ်းမြောက်ဝမ်းသာအမြအမြအမြဟူ၍ပေးဝေငှ့ပါကုန်၏အရှင်မြတ်ဖျားဖျားတပည့်တော်တို့အမြဝေသောခဏ၌ဆိုအပ်ခဲ့ပြီးတော်ပရိသတ်တို့သည်ဝမ်းမြောက်ဝမ်းသာသာဓုသာဓုသာဓုဟု၍ခေါ်ဆိုနိုင်ပြီလျင်ထတ်သူထတ်မြတ်အကျိုးရပြီလျင်ကိုယ်စိတ်နှဖျားကျမ်းမာချမ်းသာဝမ်းသာကြသည်ဖြစ်ကြပါစေကုန်သောအမြအမြအမြယူတော်မူကြပါကုန်သောသာဓုသာဓုသာဓုအမြအမြအမြอยู่รอมุ่งจะมาคงดอนาดุนาดุนาดุอเมียอเมียอเมียอยู่รอมุ่งจะมาคงดอนาดุนาดุนา